मिथिला म्यो पीताया टाउ चतुर्थ अचे म्यो मंगला ने उ अचो धमा दाना धमा पूजा दया अलु पेलु अति धमा दबें बैशिया दो दया लु खाया यौशिला जाति म्यो गाँव दमी पाउ तुरो गाँव नो आ धमा दाना अमेदा दाना ने आपसे पेलु होचा अति तु धम्म देव बौद्ध तौदन दया इनेन्या भोंजी रो तु धम्म लो अमी यारे नताली दबा ये चाऊ या को ब्यो प्या मा सतिन जा या औ ने पटे यारे ले लला बाबा पिन्या या औ लो अमी बेदा दे धम्म गदा देतना ती गने न्या हो जा मी फिल ले दो जा तया मोजा दे मी तया मना जा दे मी मा तया भाई सिंह भिड़ो मुरे बुनो छावा दंगें दबे न्यू भया सिंह कुरो म्या जी को यो दे द्वाले उची मोशे कोजे जमा दबे सादे बुन्या या आओ आलों बड़े दामाओं दुरोगाओं दोगा ले उची मीरो भया सिंह कुरो म्या ये कोने को आयों भी नेवा โอยิงะธรรมตนะปะลินฐานะกะณีภิโรพะยาศีกุโรเมอะชีจูกอยอปุโซอัตเตนะเมกะระพะยาศีโกภิญพะยาศีโกปุโซ่ล้วยธรรมตะเมนสะเต็มปุญญายะอองอุเรติฏานิโลกิญญูสันติมาธรรมติเรโก ปาวาติติเมสันตุธรรมรันติธาตุสุธานิอิรานิพยาธิโหตยรณะสังโยงจอกตระบังมุโนภาภาสังสงติ่ยสังคงเวยามิยะกุกากาลตมยานัยธรรมติเรโก ชวยเมอะยองณีละยองถุยถุยละยองโนเถกะเรกะระมะกะอวินจีปะยวยอะลินติตะลาภะพะปวานัยทะเพียงกะวาตะลวามะยะระนาเตยานิหุโซอะยองวาเลนสิโรมุบาเวทะโตลอกิญญู ลัวเจ้าเนณเจ้าเนญาติเจ้าเนญาติเจ้าเนเนกบ่าเจ้าเนชีชีตะเหมมีมีอายาอะแค่มะทินเมศีเบระเหมละตินชาตะเกตุไอชาเวบันตะปิญญุตาชุญญานอภิเอกัมติเมนอมุบาเวทะโตสันติมา တကယ်ပါလုံးဝါသာဆုံးထိန်ဆုံးဖြစ်၍စိန်တလုံးမြတော်တာလိုခဏမဘောလာလည်းယင်တမျောကမန္တိလေးရသည်စံဝေပွင့်ပုံတွင်ဘုရားရှင်ကိုရောမြတ်ကြီးသည်ဟူ၏ဒီအမိုက်ကိုပဲကွာရှောင်းအမောင်းကိုဖြာခွင်း၍အလင်းတတ်တည်ခြင်း၌ ဖို့ဤတောင်းနေစီမာမြာယောင်ဤတပိပိနေတရိတ်ရိတ်ဘောထုံးတော်မူခဲ့လေပြီစံဒီမာလေးကြုံကိုလက်ရွေလေးရကိုမြန်တော်မူတိတကူမြန်နန်းနေလာဆန်းရတနာဖြစ်တော်မူပါပင်သောဘုရားရှင်ကိုရောမြန်ကြီးဖဲ့ရာတော်တွင်ဘဝမြင်ဖို့ အစေဘုရားအမှုကကြသည်ဖြင့်ဘုဒ္ဓရှိသူတွေကိုဘုဒ္ဓတွေ့ချုံရင်အောင်ယုတ်သိအမြင်သိနိုင်သည့်ဧဝပိုင်ဖြစ်တော်မူသောအရှင်မြတ်ကြီးသည်ဓာတုစုရှိရှိသောပါရမီတပည့်အနိဒာစောရွေမြတ်သောဝါဒနာခိုင်ညာတပြင်းဓမ္မတာအတိုင်းဖြောင်းမှသွားနေကြကုန်သောဣမေသံတု ရှိဘဝတရားတို့ကြောင့်အေးအမြတ်ကိုယ်သာကြံ့၍နေကြကုန်သောထိုတို့များစွာတတ္တဝအနန္တမန္တမြတို့ကိုဓမ္မရံသည်ဟိကုန်တော်ညွန့်၆စုံ
ยีวงนอเจ้ากันเดียดอดีอุดมยาอย่างจีปันโดเพียง ปวารณีติบารมีได้ทำให้โชคแก่ญาติอันใดในบ่มีนะอมตะมีมาฉันตาสิมองช่วยมาตั้งยาเอายาเวสันตะจีจีตะลีลีปะวะเวญ่วยท้อเล่นดอมูแลว่ากะว่ามองเมตติมะยองจีญุนพุทโธภิญ อดุจจะได้เมสงในติชวยพงไคกรมญาจีพะยาสาธุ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 เมตตาผู้สบายเลิศยุสโสยินเนี่ยเมตตาพลุไล่จ่ายเอาอารมณ์ไล่สู่ว่าสัจจาวะลาอนันตานัย ลงทรงขันติตัตวะฤโกทรงขันติตัตวะฤโกมาดันดันผู้บังสวยเดโกมาดันดันผู้บังสวยเดโกเสยเลกินมาสิโกเสยเลกินมาสิเตอันดันยังขันติโนเตอันดันยังขันติโนชาวงาเตโลใหญ่มาสิ ลงทรงขันติณเบญมาฤโกมาดันดันผู้วังสวยเดโกมาดันดันผู้วังสวยโกเสยเลกินมาสิโกเสยเลกินมาสิเบอันดันยังขันติโนเบอันดันยังขันติโกชาวงาเตโลใหญ่มาสิ ตถุมาเดโวนตนตระยันตุกิติกายุโกบวะตัพพิติยะลงสงฆ์เบหุบะโยกะอันเตเรหุสะมะอะปองโตติเวเวสันตุชองล้วยเปี่ยวเปจะบะสีกงตอกสะตอกะเตยะติละกะโรกสะกะอนายโยกะติละกะวินาตันตุเปี่ยวเปบะสี อันตรายอันตรายบ่าวโดติมาบ่ดุไม่จำไม่ยอกจะบาสิกงแลทุกข์ทุกข์ตังโกใส่นัพยาจำมาฉันตาวันตาจะคงนี้ဖြစ်၍ดีกายุกาตัตยาตังโกจ่อลั้นနိုင်จะคงติบวชดูบวชตุก้าวสาเมตวยဖြစ်နိုင်จะบาสิกงตะดิ ชาทาเมียโกยีชีไทยในแม่อิริยาบถก็เปลี่ยนแปลงถ่ายลุเปยได้ดีเนี่ยขอแม่เตยละละปะปะเปลี่ยนชายาเอาเนี่ยอะเตยบาลี
โลกะเรมาอุทุสินตัตตวะมันเณมะอหละอปะโซราไฉ่ตะละไม่ไฉ่กูล่ะไม่ไฉ่ครับไฉ่ดาบ่ปุโรหิตเมเปียวบาเนี่ยอริยะผิดปี้เดตัตตะบาตัตตะบาอริยะผิดปี้เดปกโกเรดองมาอหละอปะโซราไฉ่เด ဖိရောမြတ်စွာဘုရားရဲ့သာသနာတော်မှာထင်ရှားသွားတဲ့ဓမ္မကြီးတယောက်ရှိတယ်။ဣရေတေကံဘေကွေမမသာဝိကနာဥပတိကနာဒါယကနာဥပတိကနာဒါယကနာယတိတံမိဂရာမတုမိဂရာမတဝိသခာဖယံသာသနာတော်မှာ သာသနာတော်ကြီးကိုမိခင်လိုပဲသာသနာမိခင်နေရာကနေပြီးတော့မိခင်လိုစောက်ရှောက်သွားတဲ့ပြုစုသွားတဲ့ဓမ္မကြီးအကြောင်းအမှားကြီးဝိသခာအကြောင်းအမှားကြီးဘယ်လိုလဲတော့ဝိသခာကအသက်130ရှိတယ်အသက်ဘယ်လောက်ရှိ130ပါဗျာကောင်းကျင် 5 ပါးနဲ့ပြည့်စုံတယ်တဝတိမှာတော့ဝိသခာအချောဆုံးပဲ အသက်130ကောင်းကျင်5ပါးနဲ့ပြည့်စုံတယ်ဝိသခာရဲ့ဂုံကြီးတစ်ခုရှိသေးတယ်ဘုရားတရားဝိသခာဓမ္မကြီးတည်တဲ့ဣရိယာပုတ်၄ပါးလုံးမှာထိုင်နေတဲ့အခါပဲဖြစ်ဖြစ်ရပ်နေတဲ့အခါပဲဖြစ်ဖြစ်အိပ်နေတဲ့အခါပဲဖြစ်ဖြစ်လမ်းလျှောက်နေတဲ့အခါပဲဖြစ်ဖြစ် ဣရိယာပုတ်၄ပါးလုံးမှာဝိသခာမလှဘူးဆိုတာမရှိဘူးတဲ့ဝိသခာအများကြီးလှနေတယ်အဲ့တော့အသက်130နေသွားပြီးတော့ကောင်းကျင်း5ပါးနဲ့ပြည့်စုံတော့ထိုဝိသခာအကြောင်းအမှားကြီးဟာသူ့ကိုယ်သူပေးတဲ့ဘယ်တော့အလှပြင်းလုံးနဲ့တော့မသိဘူးပေါ့လေဘေးတော့တာသမီမြေတွေနဲ့ထိုင်နေရင်ဘယ်ဟာဝိသခာတုံးဆိုတာကိုခွဲခြားလို့မရဘူးတဲ့ အဲ့ဒါသူသွားတော့မယ်ဆိုထားတော့မယ်ဆိုမှဘေးကမိတွေကဝိုင်းတွဲတော့မှဩဒါဝိသခာပဲလို့အဲ့ဒါလောက်ထိအောင်ကိုဘွားကြီးကအရွယ်တင်နေတဲ့တာသမီးတွေအရွယ်ဤကောင်းခြင်းပေါ့လေကောင်းခြင်း၅ပါးထဲမှာအရွယ်ဤကောင်းခြင်းဆိုတာတာသမီးတစ်ကြိမ်ပင်မွေးပါစေဆက်ချောင်းတဲ့သမီးလေးလိုပဲအမြဲတမ်းလှနေတဲ့အရွယ်တင်နေတဲ့အဲ့ဒါအရွယ်ဤကောင်းခြင်းပဲအဲ့တော့ဝိသခာကြောင်းမှကြီးဟာသူ့ကိုယ်သူလ
ยะถะปุพพาราเตมาติอิมันตมะเจตนายะถะปุพพาราเตมาติอิมันตมะเจตนาตัตถะมีฆะระมะตุปาทะติปุพพารามิวิหะรันโตวิตังคาอารัพพะกะเทติ พระญาติสวาตวัฏฐิบีตะเรนตองนี่ตรงน่ะตวัฏฐิมาปรมัตถ์တော့ပြီးတဲ့အကြောင်းတစ်ချောင်းပဲရှိပါတယ်တောက်တော့ဝိသကเจ้ามาကြီးကเจ้าတစ်ချောင်းဆောက်လှူတယ်ตวัฏฐิမျိုးရဲ့အရှိပဲပါအဲ့ဒီเจ้าကိုပုပ္ပါယုံเจ้าလို့ခေါ်တယ်ဘာเจ้าနဲ့လဲပုပ္ပါယုံပါဗျာတวัฏฐิမျိုးရဲ့အရှိပဲအရမ်းမှာရှိလို့ပုပ္ပါဆိုတာအရှိပဲအဲ့ဒါပုပ္ပါဆိုတာအရှိပဲအရှိเจ้าပေါ့ အဲ့ဒီဘုရားယုံเจ้าဝိသကဓကမကြီးဆောက်လို့တော့သူကဒီเจ้าကိုဘယ်လိုနည်းနဲ့လှူရတာတုံးဆိုရင်ဝိသကเจ้าလေးနည်းနည်းလေးပြောမယ်ဟောမှာကဝိသကเจ้าမဟုတ်ပါဘူးသူတ္တမဒေဝဘုရားအကြောင်းပြောမှာသို့တော့ဆက်ဆောင်မှုလေးဖြစ်အောင်လို့ဝိသကเจ้าကိုနည်းနည်းပြောမယ်ဝိသကဓကမကြီးကအိန်အောင်ကြတော့ဘယင်းတိုင်းဘာသာကြားနဲ့အိန်အောင်ကြတယ်တူယောက်ကမကမိကာရတထေးတဲ့တာဝတိပြရပါ ตุ๊ยอกจ้าก็ปုံณวรณะดูแลบาตาจ้าเว้ยพระพุทธบาตาไม่ถูกอะแล้ววิทาคาก็ยอกมาไอ้มาตั้วไล่เนียน่ะผิดแต่ด้วยจ้าหมดแล้วตุ๊แลตุ๊ฉิบามาหลุดตั้งเว้ยตางาซงกะขึ้นบ่มาไม่อยากชาวิทาคาไอ้หนองจ้าก็ละก็16เนี่ยไอ้หนองจ้าวิทาคาเออ
तू भालो चीनी रोज़ सुन तो भैया दिया दागा कौन ने तो मिले का दौड़ा बंटी रहा है बोगो सुरो लोमु डामु बेमु कामु अलों वादा ना बाने दे ही हुई था खाये सही थे मत तू अलों चेजो यहाँ तक खुशी ने भी ये दे इरा चाऊ साऊ चीने रे आसाऊ चीने रे तभी मेरो साऊ कोई วิฑากายะยောက်ขมะมีการะตะทิธรรมินสร้างนี่ได้เฉยว่าวิฑากายะยักขะปี้นี่ยောက်ขมะเอาเอราวินนี่เนาะตังฆาระบ้าสงฆ์จั่วละเจ้ากันจั่วละโดยตะกันนี้ก็ตุสร้างธรรมินสร้างไม่เป็ดปุ๊ตี้ได้ตังฆาจั่วนี่บ้าสงฆ์ไม่ล้าวเอราวิฑากายะล้ําพี่รอชอบได้ရှင်เมียพะยากระโดซ้อมมาพะยาตะบี้รอเยอภิหาอะห้าวนี่กูสร้างนี่น่ะဖြစ်တဲ့အတွက်ကြောင့်မို့လို့ရှင်เมียกระโดซ้อมมาพะยา ဆိုတော့အဲ့ဒီမှာဝိဒါခါကသူ့ရောက်ခါမှာမိဂါရတထေးကိုအဟောင်းနေစားနေတယ်လို့ပြောလိုက်တော့အဲ့ဒီမှာတခါကြီးကအဲ့ဒီမိဂါရတထေးကဝိဒါခါရန်ထွဲ့တယ်။နင်ချွေးမပြီပြီဘာစကားပြောတာတော့အဖေသမီးဘာပြောလို့တော့နင်ကသမီးစားနေတာတွေ့ရသားနဲ့ငါအဟောင်းနေစားနေတာဆိုတော့အဟောင်းဆိုတာမစင်ကိုပြောတာဟဲ့အခုစားလိုက်တဲ့သမီးနေနေကအစာသစ်ပြီးလို့ရှိရင်တဆင်ငန်းဝင်ပြီးတော့အိမ်သားထဲမှာသွားပြီးတော့ဆွန့်ပြရတာအဲ့ဒါအစာဟောင်းမစင်နေတင်ကြီးတွေကိုအစာဟောင်းလို့ခေါ်တယ်အဲ့တော့ဘုန်းကြီးကရောက်ခမကြီးကဘယ်လိုတွေးပေါက်သွားတော့ဆိုတော့ငါ့ကိုမစင်နေစားနေတာနဲ့အတူတူပဲလို့ပြောတာပဲသွားနေငန်းအိမ်မနေနဲ့ဆင်းတလောက်ရိုင်းနေချွေးမှမထားဘူးဆိုဝိသကမောင်းချော်ပါသေးတယ်အဲ့တော့ဝိသကကကျမမစင်နိုင်ဘူးခေ ကျမဒီအိမ်မော်တက်လာတော့ကတကောင်ကျက်တမျက်နာတက်လာတာမဟုတ်ဘူးဝိသခါရဲ့အဖိုးဟာဘုရင်တိုင်မင်တကတဲ့ဘယ်သူတဲ့လဲဘုရင်ပါဘုရင်ဘုရင်ပြိတာကြားဖို့မယ်တော့ဇောတိကတော့ဇတိလာတော့ဆိုတာတထေးကြီးဘယ်နဲ့ဦးတဲ့တော့ဘုရင်ပါဘုရင်ဘယ်နဲ့ဦးတဲ့တော့အမိတဘောကမနိုင်ရှင်အတ်တော့ပတ်စံဘယ်လောက်ချမ်းသာတော့လို့မေးရင်ပတ်စံဆက်နဲ့တွေ့လို့မရနိုင်အောင်ချမ်းသာတယ် ชวยบรรณภิกขะฌานารู้สึกกัตตาเนี่ยเฉิงลงไม่เอาฌานตาเลยเอ้อน่ะยาตะโจมาตะเทจีโดบะยะตะจ้างผู้นี่ดากะอะกูบุญนี้เมยเดนักขะเปียนเมยเดเลอูเว้ဖြည့်တယ်မမတထင်းငါးဦးတရိပ္ပနဲ့ဦးလဲမှန်ပါဘုရားလက်ချိုးတာဇောတိကလဲဇတိလလဲမင်တကလဲကာကဝန်လီရလဲပုံနာဘယ်နှဦးရှိလဲမှန်ပါဘုရားအဲ့ဒါဟိုပုံနာဆိုတဲ့တထေးဘာဖြစ်လို့မေးထားလဲမသိဘူး ဒါနိဗ္ဗာန်တော်ရကကြီးတွေစုပေးလဲဘုန်းကြီးတို့နားထောင်နေတဲ့ဟာဇတိလမင်တကကာကဝဏိယတထေးကြီးလေးဦးကျဲတို့ပေးရမကုန်းလို့ရမခန့်ဘရုံမှာရွှေကြပန်းတကယ်တို့ပွင့်လန်းတော်မူနိုင်ကြပါစေခမညာမိုက်ခွေကြီးအိုင်ပြီးတော့နိဗ္ဗာန်တော်တွေအော်တော့အော်နေတာပဲအဲ့ဒီပုံနာကဘာဖြစ်လို့ထားကြလဲမသိဘူးတထေးငါးဦးရှိတယ်ဘုန်းကြီးတိုင်ဘယ်နှဦးလဲအဲ့ဒီမောင်ပုံနာအကြောင်းနည်းနည်းလေးဖြတ်ပြောအော
ချိန်ရှင်သာရိပုတ္တရာကိုရေနဲ့တပူလှူလိုက်တာသမိမကဆုံးလှူတာအဲ့ဒါဒိဋ္ဌာနမဝိရဏိယကအကျိုးပေးတယ်ထွန်ထားတဲ့မြေခဲတွေအလုံးကရွှေခဲတွေဖြစ်ကုန်အဲ့ဒါဘလောက်ချမ်းသာတော့ဆိုရင်အဲ့ဒီရွှေခဲတွေအရင်တည်းကရည်တွက်လို့မရအောင်မြေကြီးအလုံးရွှေဖြစ်ကုန်အဲ့ဒါကြောင့်မလို့သူ့ကိုလည်းအမိတ္တဘောကမနိုင်ရှင်အပ်တော့မရည်တွက်နိုင်တော့ရှင်မေဥစ္စာများပိုင်ဆိုင်တဲ့တထေးဆိုပြီးတော့အဲ့ဒါရာဇကျုံမှာတထေးဘွဲခံတဲ့တထေးကြီး၅ဦးရှိတယ်။နံပါတ်3ဇောတိကဇတိလမင်တကဆိုတာအဲ့ဒါဝိသခာရဲ့အဖိုးပဲ။ဝိသခာအဖိုးပဲမင်တကဆိုတာ။ရာဇကျုံမှာနံပါတ်3အဆင့်ရှိတယ်ဝိသခာအဖိုးက။အဖေကဒဏ္ဍင်ဇရတယ်။အဲ့ဒါဝိသခာကဇမဒီအိမ်ပေါ်တက်လာတဲ့ကာလကတာမန်တက်လာတဲ့မိမမဟုတ်ဘူး။တထေးကြီးတွေနဲ့လာပြီးတော့လူကြီးဆုံအောင်နဲ့တက်လာတာအဲ့တော့ကျမပြန်ဆိုလဲမပြန်ဘူးအဲ့တထေးကြီးတွေခေါ်ပြီးအဲ့ဒီတထေးကြီးတွေနဲ့ရှင်းလင်းပြီးတော့မှပြန်ဆိုလဲကျမပြန်မယ်ဆိုတော့အဲ့ဒါနဲ့တထေးတွေသွားခေါ်ပြီးတော့တထေးတွေကရောက်လာတဲ့အခါကျတော့ဘာပါပြကြတယ်လဲချွေးမနဲ့ရောက်ခမနဲ့ပြောကြသားဒီလိုဖြစ်တယ်ပေါ့ဗျာတို့ပြောဆိုဆိုတော့လူကြီးတွေကဆုံးပါတယ်မင်းကလည်းမင်းပဲဘာဖြစ်လို့ကိုကိုရောက်ခမကိုအဟောင်းစားလို့သွားပြောတယ်လားဟာဘာကြီးတို့တထဲကြီးတို့ခင်ဗျာတထဲကြီးတို့ရှင်ကျမဒီလိုပြောတာမဟုတ်ဘူးဘယ်လိုပြောတာလဲအဖေကအတိတ်ကကုသိုလ်ကံကြောင့်အဖေချမ်းသာတယ်
အဖေမဲ့လို့အဖေကံတဲ့မဆက်ဘူးဒီဘဝမှာတန်ခါဆုံးကလို့တရားနာလို့ဥပုသ်ဆောက်လို့ဘာမှအဖေကံတဲ့မဆက်ဘူးအဲ့တော့ကံဟောင်းနေအကုန်သွားပြီးဒီနောက်မှာအဖေကံတဲ့မဆက်တဲ့အတွက်ကြောင့်မို့လို့အဖေဒုက္ခရောက်နေပဲရှေးဘဝကလောကထဲကံကြောင့်အဖေချမ်းသာနေတယ်အဲ့တော့ဘုန်းကြီးတို့မြန်မာနိုင်ငံမှာလည်းတော့ဘုန်းကြီးတို့ဘုရားတရားဗုဒ္ဓဘာသာဝင်မဟုတ်ပေမဲ့လို့ အစ္စလာမ်ဘာသာဝင်နေရှိတယ်ခရစ်ယာန်ဘာသာဝင်နေရှိတယ်ဟိန္ဒူဘာသာဝင်နေရှိတယ်စစ်ဘာသာဝင်နေရှိတယ်ဂျူးဘာသာဝင်နေရှိတယ်ဟိုရှင်နဲ့ထွက်တဲ့နိုင်ငံတွေကြည့်အောင်မလားအရဆော့ဘွားကြီးတွေကအချမ်းသာတာပေါ့ဗျဘုရားဘာသာမဟုတ်ဘာလို့သူချမ်းသာနေတယ်လဲဆိုတော့အတိတ်ကလုတ်ခဲ့တော့ပုပ်ပေစကတဗုံညတတိတ်ကလုတ်ခဲ့တဲ့ကံကြောင့်သူချမ်းသာတာ ပြေဆုံးပါမှာကာမဆက်ဖူးလားမဆက်နဲ့အိသမရှိဘူးနောက်ဘဝကြာရင်မချမ်းသာတော့သွားပြီအဲ့ဒါအဟောင်းစားနေတာလို့ခေါ်တယ်ဝိတ္တခာသူရောက်ခမဟုတ်အဲ့လိုပြောတယ်အဖေကံဟောင်းထိုင်စားနေတာအဖေကံတဲ့မဆက်ဘူးဒီရွယ်ချင်းနဲ့ပြောတာပါဆိုတော့မှဝိတ္တခာကဂျက်နဲ့လဲနဲ့ရှင်းပြတော့မှအဲ့ဒီမှာဘိုးကြီးကသဘောကျပြီးတော့တရားမှုရှိတဲ့တန်ခါတွေပြေးပြီးတော့ဆုံးကတ်တယ် အဲ့ဒီဆောကတဲ့ဘွဲမှာပဲဝိတ္တခါကိုသူရောက်ခါမှာမိဂရာတတိယကမြတ်စွာဘုရားကိုလျှောက်တယ်မြတ်စွာဘုရားကတပည့်တော်မှာအမေနှစ်ယောက်ရှိပါတယ်တယောက်ကတော့တပည့်တော်ကိုကိုလာလွယ်ဆယ်လဖွာမေးတဲ့အမေမွေးတဲ့အမေပါဗျာဟောဒီတပည့်တော်မှာချွေးမလေးကတပည့်တော်ရဲ့အမေပါပဲဖရာတပည့်တော်ကိုသာသနာလမ်းကြောင်းပေါ်ရောက်အောင်ကုသိုလ်လမ်းကြောင်းပေါ်ရောက်အောင်တင်ပေးတယ်လို့တပည့်တော်ရဲ့အမေပါပဲဖရာဆိုပ
ยะอังลุอมีเบิดาเดตะมะตะลุงยะตวาดะเตวุณะจองกะบุญญีจุนตวาดะบาลีเดมายะถาปุพพาราเตมะติอิมันตะมะเจตนาตัตถะทาวะจิยะอุปะนิตายะมิงคาระมาตุปาตะเดปุพพารามิวิหะระตอวิตาคังอุปาติกังอาราวะกะเถติ มิการะရဲ့အမေတို့ဝိသကာနာမည်ကမိการะမတ္တာတဲ့အဲ့တော့တို့တို့ပြောဆိုပြီးတဲ့ဝိသကာเจ้าမကြီးကအဲ့ဒီလိုသူကဘာသာကြားအိမ်မှာသွားနေရတော့သူလုံးရှင်တဲ့ကုသိုလ်ကောင်းမှုသူเจ้าနေပါတယ်ဆောက်ချင်တာဆောက်ခံမရှိဘူးအဲ့ဒါခုနကတော့ကသူရောက်ခေါ်ပါကသူရောက်ကြားကအဲ့ဒါသာသနာတော်ကြီးညိုပြီးတော့ဘုရားဘာသာဖြစ်လာတော့မှသူเจ้าဆောက်ခွင့်ရတာเจ้าဆောက်ခွင့်ရတော့ဘုရားဝန်เจ้าကြီးဆောက်လှူတဲ
ကိုလိုက်ပြီးတော့လှဲ့လေပြီးတော့လိုက်ကြည့်တယ်သူကဝိသကာကသူမြေတွေမြေတွေဆိုင်ရာပြီးတော့ကြောင်းထဲလိုက်ကြည့်တော့သူစောက်ရှင်နေတဲ့ကြောင်းအခုမှစောက်ခွင့်ရတော့ဝိသကာစိတ်ထဲဘယ်လိုဖြစ်တော့သိဝန်တာလားကိုလိုရှင်နေတော့ကုသိုလ်ကောင်းမှုတစ်ခုကိုလှုပ်ခွင့်ရလိုက်ပြီးဆိုရင်အဲ့ဒီပုဂ္ဂိုလ်ကသိဝန်တာလားအဲ့တော့ဝန်တာတဲ့ပုဂ္ဂိုလ်ရဲ့နှုတ်ပြားကဘာဖြစ်တော့ဘယ်တ
ထွက်လာတဲ့တန်ဟာလည်းပဲအလွန်ตายရတယ်တဲ့အဲ့ဒါဝိသကတကမကြီးကသာသမိတွေမြေတွေမြေတွေခြံရမိတော့ပုတ်ပါယုံเจ้าနဲ့ကိုလှဲ့လှဲ့နေရင်းနဲ့ကရဟံပါတာဒါရမေသူဓာလိသူဆိုတာကရဟံပါတာဒါရမေဘယ်တော့ခါမြတ်မှာငါယခုလိုနှစ်ထပ်เจ้าဆောင်ကြီးကိုဆောက်လို့လူတော့ရပါမလဲယခုငါကြံခဲ့တော့အကြံစီအောင်းမီလို့ วิราฆะตะกวาจีก็ไปตัดดิเนี่ยเมียวาทะเป็นจองเนี่ยมาแห่ๆไปတော့อุทังฆะกถาจุเยมาเลยอตันเล็กก็เลยตาตายายายุคคลีก็เลยช้อๆสรุปตะกวาจีก็จี้ပြီးတော့ตังฆะนี้ก็บาပြောတော့สรุปดีอบัวจี้ไม่รู้ผิดตัวแล้วไม่รู้จี้นะมีฤตาทะมีฤชายามีတော့จองเนี่ยมาตันเล็กซาๆซาๆเนี่ย สารဲမှာတော့ဓမ္မပရထေကရာမှာတော့မင်းစုတ်တရေနာတန်တေနာအိမံဥဒါနာဥဒါနေတိမင်းစုတ်တရေနာတန်တေနာအလွန်ตายာသောအတံဖြင့်အလွန်ตายာသောအတံဖြင့်အတံကตายံလုံးအကြည့်တော့တန်ဃာတော်တို့ရဲ့နားတဲ့ဘယ်လိုကြားတော့ဆိုတော့တခြင်းဆိုနေတယ်လို့အဲ့ဒီလိုကြားနေတယ်အမှန်မှန်ကတော့ဘင်းတိုင်းတခြင်းမဆိုပါဘူး အဲ့ဒါဒီနေ့ခေတ်ဆိုင်ဆရာများကလည်းဘာလဲအလှူတွေဘာတွေကြလို့ရှိရင်ဝိသကတေကမကြီးတောင်မှဗိုက်ပြောတီးပြီးတော့တခြင်းဆိုပြီးတော့ကြောင်းရည်တဲ့ချဝဲမှာကတယ်ဘာတယ်ညာတယ်နဲ့စာတဲ့အဲ့ဒီတိုင်းမပါဘူး
ဖြစ်နိုင်တဲ့အကြောင်းလည်းမရှိဘူးဖိုင်ဖိလို့လေသောတာပန်အရိယာပုဂ္ဂိုလ်ကြီးကဖယားနဲ့တန်ဃာတော်တွေရှိတဲ့ကြားထဲမှာဒီကတာတွေဆိုတာတွေတိတာတွေမုတ်တာတွေအရှက်မရှိဘဲနဲ့ဘယ်ရှောက်လို့နေလိမ့်မလို့အဲ့ဒါဆိုင်စရာတွေတော့ဆိုကြတာပဲပြောကြတာပဲဝိသကာအကြောင်းမှကြီးဘိုက်ပြောတီးပြီးတော့အာဇေတဝံဘုရားဟောကြောင်းနဲ့ရှောက်လှဲ့တယ်တဲ့စာထဲမှာပါဘူးမင်းဆုံးတရေနာတတ်တေနာအိမံဥ
วันนั้นนี่เราอาจารย์ก็ตายยาเราแต่จวนนี่เรื่องเรียนนี่เรื่องดูสาวเชนเนี่ยเจ้าคุมาสาวยาเราเอามีลูกวันนั้นลูกอุรังอาการจุยมาเลยเอรอดังอาโดรีก็ไปลูกเชนเนี่ยฮาวิดากาเรกมาอยู่ตัวบีพยาธิตัวบีเราเช่าเดี๋ยวพ่อหนูจีพยาเจ้ามาจีวิดากาอยู่บีพยาอยู่บีพยาเฮ้เชิดารูวิดากามาอยู่บู วิธากรรมอยู่เปล่าในเราชีวิตเลยวิธากรรมว่าจีเจ้าหมดได้ละได้ละวิธามาพยายามสร้างกับเบียดได้วิธากรรมอาศัยทั้งลูกวิธากรรมเด็กมาจีดีเนี่ยตุกุตุลลาลาป้าป้าโชคกุเลลลาเอาเบียนเนี่ยเสกุเลลลาเอาเบียนเนี่ยปากุเลลลาเอาเบียนเนี่ยเอเดียปากุเลลลาเอาเบียนเนี่ย เอริมาลาบีโมบีนิโกพยามยาสวากายะจาปุบาราเตมะกริยามาลาคุณิปุบุเอวซาเดนาเมเซนากัตตาบังกุตลาบะโฮเปกเวยานโดมยาโอเชนตาโรมาลากาโรจวนจินทุจาสัมยาจันสีตุนิโดปันเนจีดีปุบาราเตมะ สามยาสงสงมีวังสงนิปังบุญจีเดมาเมียวังสงนิปังบุญจีเดมาบ่าวจีเงินบุญด้วยสงเลนทูจามยาพยาลากงโตมาลากุเนตุยดูเสวียนเปียวเวยุตงบุตุยดูเสวียนเปียวเวยุตงบุลาบาตอปังกงโนกกริยายะธา ว่ามีอักจิตาพิโลยาตะเกตุเอวปมาทายุดีอดุสาดีนาเสกังเป็นเดมพวามีลาวิดิพเชยเวเมเจนาบิเมโชเอกังพิโตตัดดาวาดิลิบะโหจีเนยุยกามณีตาดิมีอาบยาลาตวาโตกุตลังดานาติลาบาวนาหูกุตุอสุโก ดานาติลาบาวนาหูกุโตกามุอสุสุโกกาดาบังชาวล้วนมาตุยพิวเต็มบาเวดีโลปะกวางมุโนชาวสุอังลันดูพิโดมุโตพยาชิงกรมยากะอวสากรุณาเจตามิดาอาภิไม่จารอมุลาอิบาเวดี บ่าวโยเจ้ามาจีวิธากาเจ้าผิวบิดาพยายามยาสายยาถาบ่าวบารันเตยมาดีเดตนาโรขวาเร่เอ้อดีเดตนาโรมาเป็นยังไงพยายามยาสวนเป็นตัวดอมูดาอุปมาต้องคุณเนี่ยขอตัวละอุปมาเป็นคุณเลยนามาเดอุปมากับปังเดเร่นามาเดอุปมากับบาร์เดเล่น มาลากาโรจวนจินทุจ้าสัมปยาจันสิตะอูดีโดปันเดจีดีปุบาราเตมาสัมปยาสงสงมิวบังสงดีปังบงจีเดมานามัตติกะปันเดนามัตเนกะปังบงนามัตเนกะวาเรเลปัญจันจีบปังเข็งจีบ นอกจากนั้นมาต้องกับพยายามสอบบาอุบมาเป็นตัวสโลชิเก้ปั้นเด็กที่อ่ะปั้นเด็กตัวยาวไม่สุดที่ได้ยาวลงไม่ยากวุ่นเลยล่าเอาเปลี่ยนตัวยาวไหมบาลูตัวยาวเลยเออทีนี้อาลีบอกเลยไม่ดูเดียร์เช็คเงินเส้นเขาวันนี้ตัวเส้นนู้นก็คุยดูทำไปดูไม่เจอแล้วก็ มันเป็นงานมันเป็นไม่ที่เราเสียเรามาปั้นตัวยาวน้อยไม่สวยเอเดตุไปใส่หน้าเนี่ยปั้นเงี้ยนี่เนี่ยตาจีลีหรือพันลีหรือเชนลีหรือตองลีหรืออยู่ตัวอ่ะพี่ก็ตัวปั้นเงี้ยนี่ไม่อาจจะเสียได้ไหม
ကျင်းနေတဲ့ဘာနဲ့ဒီဘာနဲ့ပြန်ကထားလို့ရတယ်နောက်နေထားလို့မရတော့ဘူးဒီဘန်းကတော့မပွင့်သေးဘူးအခုလေးတွေရှိသေးတယ်ဒီဘန်းကတော့ပိုးကိုက်နေတယ်ဒီဘန်းကတော့အရွက်တွေမကောင်းဘူးအဲ့တော့ဘာလုပ်တယ်လဲအဲ့ဒီထဲမှာပန်းနေကိုနင်းဒီဘန်းလဲကကြီးနဲ့ကပ်ပြီးတော့ယူလာတယ်တပည့်ဘန်းနေလဲဒီတိုင်းခုဘန်းနဲ့ထည့်လာတယ် အာခန္ဓာဘာဘန်းတို့ဘာဘန်းတို့စစ်စစ်ဘန်းတို့မေမြို့ဘန်းတို့စသည်တည်းရမယ်မြပြန်လာစွာတော့ဘန်းငယ်ကြီးတဲ့ကဘန်းတွေကိုအဲ့ဒီမနေ့ပြန်ကမနေ့မေတ္တိလာစေတဲ့ဈေးသွားရောက်မယ်ဘန်းတန်ကြီးကသွားခူးလာပြီးတော့ဒီတိုင်းပုံနှားလို့ရသလားမရပါဘူးဗျာဘယ်လိုကမလို့ကြီးတာသေးတာမရွေးရဘူးလားမရပါဘူးဗျာတို့တာရှိတာမရွေးရဘူးလားမရပါဘူးဗျာမကောက်တဲ့ရွက်တွေပြုတ်ပြတ်ထုတ်ပြီးတော့ကျ
ตั้วขุละเป็นไอ้ตะเวมันดีไหนอป่วยไหนท้าโลยล่ะยาครับเนี่ยบ่รู้ว่ามะเลยจ้อเนี่ยเตียมั้ยบ่รู้ว่ามะเลยไอ้ดอมมันตุ้มบ้างอ่ะลั่นๆป้าๆเนี่ยตุ้ยดูชวนเปียวเวอยู่ตုံးหมดลาป่าดอปังกงโตโกเอ้อล่ะเมียสวาพะยาไปเด้อุปมาเอ้อวินโดเปยตาบ้างตรอกาวโลอุมาตะกุถะไปมั้ย อกุหอนี่ธรรมะตะเวนขันธ์นี้มาบุญนี้ก็ปั๊บอป่วนเตียะเน้นสีบังอป่วนเตียะปั้นเปลี่ยนเนี่ยตั้นเปลี่ยนเนี่ยฮะหลุได้ไม่ตัดหูตัดตะละพระเจ้าเมียสวาไปได้อุปมาเตชะหน้าท่องไปได้ปั้นนี่แหละชื่อนี่ดิฮอดิมาลั่นๆซะๆปั้นนี่ละมาละเน้นสีบังนี้อป่วนไล่จี้ดิอสุไล่จี้ดิแค่ไล่จี้ดิฉะละอป่วนเตียะเราอ่ะ มวยพลันลีลงแล้วเดี๋ยวมาดั้นสีชะแล้วเดี๋ยวกะยี้ลาตามาเปียปั้นหล่าออกเปียตามาเปียอ้ากูก็ตะบี้တော့ไม่เปลี่ยนน่ะพุเอ้อแล้วสุดะกะมายี้นี่ขอเปลี่ยนค้ายมั้ยลาตะกะมายี้นี่ลาสุดะกะมายี้เนี่ยတော့ตรัวตะตะตอดตัดลาเลยกัจจีลีนี่ไกลไปแล้วบุญนี่တော့ปั้นอลาเปลี่ยนค้ายเนี่ยเนเปลี่ยนตัดลาไอ้ตัวเนี้ยเปลี่ยนน่ะတော့งาตุ่ยหูเด้เอ้อแล้วสุดเปลี่ยนจี้ดาบ่เปลี่ยนจี้ดาบ่สุดะตูก็ปั้นอลาเ
ชวนน้องเทียกองละพ่อน้องเทียกองละเตยดิเวเทียกองละดิเตยเวจีเล้าท่ากองละอ้วนจีดาชีท่ากองละอ้วนจีดาเล้าท่ากองละฮากาจีเนี่ยเพียอะไรมาหูไหลสะทุไหลเปลี่ยนทุไหลอ่าปั้นพลาดตะลงเปลี่ยนหมดลูกก็ไปยังได้ไอ้นี่มันสันตะวันวันเนี่ยลุกไอ้ตัวพวกนี้ก็ถึงว่าอีน้องชอบตัวไม่ดีละมีอะไรมาจับปังอะไรเปลี่ยนอะไรปั้นอะไรเปลี่ยนเนี่ยดับเปลี่ยนยานชิ่งกองสวนจวนเจนเนี่ยพวกกูสิเดตัวพวกนี้เลยสาบไปเลยมันตัวขอลาทั้งสิ่
อะล่ะพี่เด้อบุญนี่ก็ช้าติโหยมุ้งไปอ่ะบาลุเชิญน่ะแหละหอดิมาปั้นอปွင့်ตะยอะดิพลาลีโหงาหล่าวพลาลีโหงาหล่าวเปลี่ยนไปซะจับๆๆๆเนี่ยก๊อกเปลี่ยนไล่ตาบะยี้ตาอีนายูเว่ด้วยมาพลาลีโหงโหงอ่ะอล่นลับปั้นตัวปั้นนี่ก็ไม่ผิดกูเอ้อล่ะอุบมาเบี้ยนี่ล่ะมาเบี้ยนี่ล่ะแหละ ไอ้ดีไซเนอร์ก็ตั้วขอนี่ได้เฉยดีไซเนอร์ไม่ใช่อูไอ้นี่ปั้นอลับเปลี่ยนเนาะอลับเปลี่ยนจ้อนเนี่ยปุ๊กก็ไม่ใช่อูซาวยิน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 เนี่ยเปลี่ยนได้อ๋ออลนลับปั้นตัวดำโบจิรเนี่ยสีบ้านเนี่ยญาณนี่แหละโมแล้วฉุแล้วฉุตัวก็ดีไซเนอร์แล้วไม่ลาแล้วไม่ลาก็ตุ๊กก็ซาวยินซาวเนี่ยบาเพียกูเนี่ยปั้นนี่6กูเนี่ย9กูเนี่ย2กูเนี่ยอไมกูเนี่ยตั้วเปลี่ยนไล่ดอบ่มาต้องลงไม่ได้หร
ပန်းတက်ကပန်းတယ်နမတက်ကပန်းပုံကြီးနမသုံးကပန်းအလှပြင်တော့အတတ်ပညာတဲ့အဲ့ဒီသုံးခုကိုဘုန်းကြီးတို့တရားနာပရိသတ်ပေါင်းတော်ကောင်းတို့နားလည်သွားပြီဆိုရင်ပန်းတယ်ဆိုတာဘယ်သူလဲပန်းနေဟာဘယ်ဟာလဲပန်းပြင်တော့အတတ်ပညာဟာဘယ်ဟာလဲ ဒါလေးကိုနောက်ကနေပြီးတော့ပြည်သားတွေလိုက်ဆိုကြသောပန်းတယ်ဆိုတာမြာသူငါတေချာမှတ်လိုက်ပါပန်းတယ်ဆိုတာမြာသူငါတေချာမှတ်လိုက်ပါစီးပွားဥစ္စာပန်းပမရှိတာခေါ်ရတာ စီဘောဥစ္စာပန်းပမရှိတာခေါ်ရတာ
อ๋อพระฤาษีเตียนาปริตาบอกตรัสสงฆ์โนก็เมษวามยาศีโกรเมษกาปั้นเตเนดูเรปั้นเนดูเรเรปั้นเตเนดูเรโลกะเรมาชื่อๆเมียนตัตตวะตุยองาบาเมียนตัตตวะอาลุงโตวะปั้นเตรีเรปั้นเตรีซอยิงบาปิโตปั้นขึ้นชื่อเรปั้นเนสุบาชื่อเตเลปั้นขึ้นชื่อเตเลเอรตุปั้นขึ้นกาบารู้ซอยิงสีบัวอุษาหาปั้นขึ้นเมเรสีบัวอุษากาบาเรเล โอ้แต่ช่วยช่วยไม่ได้หล่นลับบาดอปัญญีนี่ก็ปั้นใส่ท่าดาวันนี้ได้กี่คนเลยด่าหล่าเลยได้แต่ใส่กองกองเนี่ยสาวท่าเนี่ยได้ไม่ทีละมาเลยสิเดมาเลยมาเลยสิเดยังงงมาเลยสิเดตาวนี่มาเลยสิเดวันนี้ฉันเนี่ยมีขึ้นยี่เดเนี่ยโอ้จะได้ไม่โอ้ไม่ได้ขัดท่าเนี่ยอุดรายนี่เด็กอะไรอันนี้เนี่ยแทบเว้นตัวยังเลยไปนั่นดอกจีเดียว เอ้ก้าวเว้นไว้เนี่ยเอ้ใส่มีดอ่ะปัจจิการีเนี่ยโซฟาจีเนี่ยไปใส่ท่าละสีลาเนี่ยกาจีโอมาละติ้งท้องชิมีดอ่ะแต่เนี่ยการีเวลาเนี่ยเวซาจีโอมาละปั้นละเนี่ยกาจีโอมาละโอ้โต๊ะเปล่ามีดอ่ะลาบาดอ่ะปั้นเงี้ยนี่เด็กก็ไปใส่ท่าเด็กปกติไม่ใช่บุลา ไอ้เอรีนี่ดูบ่ตุ๊ลาวมาล่าดอเลยเว้ยโกเนตายาตายาดอไปได้นะถ้าได้เลยเนี่ยกาลิเดซีลาวเนี่ยช่วยเลี้ยงวัวเลี้ยงเต้นเต้นเนี่ยดิลูกพวกกูอยู่ดีก็ไม่ใช่หูละเออเบียนเอาเบียนเงินตัวโมลีเนี่ยซานายองเต้านายองดิลูกพวกกูดีก็ไม่ใช่หูละเออเดี๋ยวมาพยายามสอนไม่โนมูเรดีธนารองก็บาปย้อนนิรงสุยเลย แล้วก็เรามาชี้เดียวกันตอนอาลุงลูกอ่ะปั้นเนี่ยดูเร่ไปใส่ด้านตัวสิว่าอุษาดีกับปั้นขึ้นยี่ดีเด้ไปใส่หน้าเด็กสิว่าอุษากับบ้านเนี่ยเลยอาลุงลาบาดอปั้นเงี้ยไปใส่ท่าเด็กเอริปั้นเด็กดีใจทายจีเนยองเนี่ยเราไม่อยากรู้เด้ไปพี่เราลงสู้เอริสิว่าอุษาดีกับบ้านเด็กปั้นเนี่ยดูเร่ด้วยจำบุรุปั้นสุราเตนี่ยโนนตัวดัดเด้ ฟังสุดาเดนี่มาเรื่อยๆโยนันตัวยิ่งบาลูยามาดูส่งไปยามเอ๋บาลูว่ามาเลยแต่เจ้ามาท้าไปยังได้สิว่าอุษาสุดาเนส่งมาเนส่งส่งเนส่งยามเอ๋ไปใจนั่นเลยสิว่าอุษากันเนส่งมาเนส่งส่งเนส่งยามเอ๋เนส่งเนส่งอาบารุสุยโกก็ส่งตัวยาโกเดียวพี่สาวไปยังได้ยังโกน่าก็สิว่าอุษาปาดละ มีกาเลจวนสีเลขันยุยเปียนละมาตาละเปล่าเพี้ยอาลามาเลเดียวเทียเปียนเลเวเดียวเทียบ่เลเทียเปล่าบ้ามาบ้าบุตรเดียร์ยามเอพ่อแม่อีงาหางาเวงาหูสวยเลยตีเววิญญาณเปียนยิ่งจารอตาเดมีมีด้วยช่างเกลี้ยยุยเอียช่วยงุยท่าเกลี้ยยุยชอบปีเจน่าเสียชามี เป็นมังกรวันพิเศษเลยกูวันพิเศษไล่ชาไล่ดอกพิเศษได้ชาดาวิดาเนี่ยสิว่าอุษาส่วนอะไรกันอะพะลุท่ากันอะเอร่ากูก็ส่งกันยาละกูไม่ส่งกันมาเลยว่าสิว่าอุษาสุดาโกกูส่งตัวดัดเดย์เป็นชาดาวิดาเนี่ยตาดาเนี่ยวินาเนี่ย ยันดูมีองค์บาลเนี่ยเสสานีเรตัวเจ้ามือลูกยี่ขอร้องเลยยี่น่าวปาดว่าไล่ตัวเบียนาเวสิว่าอุษาเนี่ยมีเหี้ยมีเหี้ยดูมีหลังปาดว่าเบียนาเวส่วนตัวน่ะกูก็ส่วนมีดูมีหน้าไล่ตัวละสิเดียช่วยเรื่องเวรเสียงเนี่ยตะโกนละโคเรตมีอะไรได้เดินไล่ตัวเลยกูก็ส่วนน่าเกเรเออสิว่าอุษามันมีอะไรไปได้มาบ้านเนี่ยส่วนมันจะส่วนส่วนน้องส่วนยามเอ้ยเออวันนี้พี่ ปั้นนี่อ่ะพูดแต่ยาเวทนาหอดีมาเดินนาดาปั้นเบียนเนี่ยได้เบียนยาเสียนแต่ใจน่าไม่ยาวลาเรตัวเจ้าบุรุปั้นเพื่อจะเล่นที่บ้านมูนี่จีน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 เนี่ยเนี่ยก็เล่นปุ๊บปั้นนี่ยูตัวบีโลว่าก็พลาดเด็กก็ทุลุไม่ได้เสียงยาวตัวบีส่วนยังปั้นเราดำบูชีเนี่ยเน้นสีปั้นเด็กเป็นเชฟบาซีปั้นเราอยากร้องเลยอ่ะไม่ปูยาวมาตัวกูละเอ้ยเราไปไม่ได้ สิว่าอุษาสุดาเล่นดีลูกเว้ยแล้วก็ดีเนี่ยจีนเนาะฮะใจจีนกล้าเลยด่า
काजी कौन लाई डा भलो भी प्यो प्यो भी ना दे ऐरा पांबो मोमा थाई नी डा रे ऐरा बमा थाई नी डा पांबो मोमा थाई नी योने में याबू थाई साउ नी योने में याबू ऐरी पांगो ला आउ पियन डा डे अटा पियन्या लो डा ला मलो बुला ए भी डा डे अटा पियन्या सोरा बालेंटिया ऑनलाइन सोची जा मा धटा सोरा पांबिया ขอว่าตัปปัญญาตราโสราตราโสราปัญญาขอว่าตัปปัญญาตราโสราปัญญาขอว่าตัปปัญญาปัญญาเนี่ยตัปปัญญาสรตราตะยาโกขอราบาโกขอราได้เลยตราชื่อได้ปกโกจ้ะอ๋อ งาชาดาปวยดาเนี่ยสิวะองค์ษาดีใต้เนี่ยลงไม่ผิดฟูนะซ้อมมาตะซ้อมเนี่ยซ้อมยามมามะซ้อมเงงาบาลงมะเลละอองเปลี่ยนมาแห่สุบิ๊ดอปริตัตติเยไอ้นี่ชาดาปวยดาเนี่ยสิวะองค์ษาดีแท้กาทุ่งหนุบิ๊ดอพระญาติเตบไลเตจ้องนี่ซอกบไลเตยะหันนี่คันบไลเตอ๋อสิวะองค์ษาเนี่ยกาทุ่งพี่ดอปั้นเปลี่ยนดออัตตะปัญญาตระเตยาเนี่ย ยังคันเนี่ยရှင်ปิゅเรตัยทัตเตตัยขาถัดเตเนี่ยฐานะก้าวหมู่บ่นี่สดุดีตาฤจุยเดวาสุเต็งงานนี่หลุเรกระทิงเต็งงานนี่หลุเรอะคุโลธรรมะตะเป็นเตียวุ้ยนี่ရှင်จิ้มมาปิ๋อธรรมะทานะเตียหลุฤไปหลุเรอะละเปลี่ยนนี่ล่ะบ่ลงนี่ล่ะแลสีวาองค์ษากูอะละเปลี่ยนนี่ล่ะตระเตยาเนี่ยบาเนเปลี่ยนนี่ล่ะ เอ้ตระเตยาน่ะไม่ชื่อผู้ซวยเนาะเบยตัตติสีวะองค์ษาโซดาบ่ละบ่เด้โลกอันนี้เนี่ยจี้เห็นเนาะละจินละแม่โลกเมลุเนี่ยจี้เนาะข้อจี้ละไล่ตาเนาะต๊อกนี่ดาเวอะอย่างกูมะเนยมาเต็มบ่ก็ฉะลาล่ะอ๋อเวทานเนี่ยใส่แม่ก็อย่างกูต๊อกนี่ดาเวเลเวเนี่ยมาซวยดาเด้ซวยจู อเวลีพระยะดาอยู่ပြောရင်မကုန်ဘူးနေတဲ့အိမ်ကြီးလှလိုက်တာလောကအနေနဲ့လှခြင်းလှမယ်ဓမ္မမျက်လုံးနဲ့သာသနာမျက်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့အဲ့ဒီပုဂ္ဂိုလ်မှာတရားတရားမရှိဘူးဆိုရင်ရှိဝဥစ္စာထိုင်ကြည့်နေုံနဲ့တော့ပရိသတ်တည်းရဲ့မလှဘူးတာယောင်ဒါလေးဆိုသားမှာပြည့်စည်ရှိလဲပြည့်စည်ရှိလဲတဒါမွဲတဒါမွဲလှလဲမလှပါ ยีซีชิเลยีซีชิเลตะดามวยตะดามวยละแลมะละวาปิสิชิเลยีซีชิเลตะดามวยตะดามวยละแลมะละวาปิสิชิเวเมโลตะดามวยรอมะละวูเดพะยามะสวาเล็ดแท้ตอรงาตะทีตะอูผิดปุ่งผิดปุ่งพะยะดาอยู่เด้ตวาเด้อุบมาตุมะมุสิจ่อยาวนี่ดาตวยรอ มุสิจ่อซ้าจินไล่ตาลิอันเนี่ยไอ้เปียนล่ะอลนเมียวได้ตะทีไปตาไอ้เปียนล่ะไม้นี่เอ้อละตะนี้เดงก็ပြောတယ်ต่อမြို့เด้ก็เปลี่ยนล่ะพี่เปลี่ยนน่ะแล้วมาก้าวหมดล่ะบาผิดนี่ดาโหลบะซัดตะเปลี่ยนเนี่ยตะเยซะปิ้งๆเนี่ยมุสิจ่อซ้าจินลงมากว่าอ๋ออ้าวว่าสิมุสิจ่อจ่าแกจะมาตั้วไว้ใครฮะบ่เว้เนี่ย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 อ๋อบ่เว้เนี่ยบ่เว้เนี่ยบ่เว้เนี่ย ဘာဖြစ်လို့အားဘွယ်ပတ်စံကုန်မှာပေါ့ကိုကိုကိုတော့ကိုမတရာဘူးဖြစ်ပုံကအဲ့ဒါနဲ့နေပြန်ရောဒါဒီစားခြင်းနဲ့စိတ်ကဖြောင်းမရဘူးဖြောင်းမရတော့ဒီလိုပဲဖြစ်နေတော့ဇနီးတယ်ပေါ့တဲ့အဲ့ဒါဆိုလို့ချင်းတယ်မဝယ်နဲ့ဆိုရင်လည်းအိမ်မှာပဲကြော်စားကြစို့ဟာအိမ်မှာကြော်စားအလုပ်သမားတွေကြွေးရမှာမင်းလည်းစားမှာပေါ့ကိုမိမ့်မှတော့ကိုမတရာဘူးဖြစ်ပုံကအဲ့ဒါမိမ့်မှကဂရိခံရတယ
so me mok phi ma mya sin ne no nga tyaw sa bae jaw wa ma hok ba de tyaw sa bae jaw wa ma jaw ma lo mok de ba de sha pi lo mok nit de ba de sha pi lo pa yin da a de ma dong de kai ni mi bo de ba de pin no shi de win cha la pi lo tatay ya ba lo ha a di mi bo saung no ma ma jaw ne de ba pi lo lo mi bo saung ne ba jaw yin nyon nan thoe yin be ya ain ga lu de ga me yo ma he ne no yin nyon tai ni de ba lo mok lo sa de do yin ma po lo u la ba la nya la so yin pin ni ya au ma he ဩဒီတယောက်စာမုတ်လေးကြော်စားတာကိုဘုရင်တိုင်ဖြစ်နေပုံဖြစ်နေပုံအဲ့ဒါနဲ့ဘယ်လိုလုပ်ဘယ်လိုပြောဆိုတော့ဟာအပေါ်ဆုံးတာတက်ကြော်မယ်တဲ့
ได้กันนะถ้าไอ้นี้บ่บ่ต้องดันแต่จ้ะบ่แต่ตัวมีบ่ได้ว่าได้อยู่ตัวเอ้อแล้วก็ว่าอีกมีมวยตรงเดโอเตนองสิได้ไอ้ตะเทบาชอกเลยไปแต่ตะคาริกองชอกไปดีอ่ะดีอ่ะหมูจ่อได้หมูนั่นอ่ะอเปญถั่วตัวอย่างตุ๊ยหลั่นตองซ้ายไปอ่ะมาจ้าวโลไอ้ล่ะตะคาริไล่ไปท่าได้ไอ้คราวนี้มาเลวินล้วยด้วยไม่สิดอกดีมีบ่ว่ามีโกนี่ก็ถั่วตาบ่ดีไอ้เนี้ยมาผิดบ่ว่า เออแล้วก็ว่าอีกก็ตัวเอ๊ะตะคาลิตะบอกเราพ่นไล่ซ้ํามามีโกนี่เปลี่ยนถั่วตองเอาเลยจม้าแล้วนี่มาตีร้องมั้ยมีโกหมุนลูกเอ้อล่ะบะยิกะเอ๊ะไอ้ตัวมาตะคาพ่นน่ะบายะไม่ต้องตุแลตะคาพ่นก็ชมอกกําลังก็โกเนี่ยจั่วแล้วเล้าตองน่ะเหมียวแต่ตะเทหะสุบิเอ้อชมอกกําลังตะโกเนี่ยจั่วนอกซ้อมตุรุเปียวสุบิเอ้อไอ้ตะเทนอกดอพะยาเมียสว่าสิปาซ้อพี่แล้วเอ้อล่ะเมียสว่าบะยาเตยานาโหลตาลนาโหลจีญูซ้อแล้วเอ้
ไถเนยုံเนี่ยก็ไม่อยากพูดไปได้ตะนี้จ่ายนี่บ้านสู่ดาญุญนวมพี่รอซ้อนอ่ะมะล่ะไม่ซ้อนอ่ะวะได้อย่างตัวตัวปิสิยองค์สาริบลောက်ช้านน่ะนี่ช้านน่ะนี่ตะถาโมเอ้นี่เอ้อนี่ปู่ก็เยชิวาองค์สาหาธรรมะเมลုံเนี่ยจี้โลกะเมลုံเนี่ยจี้เนาะละไม่พูดธรรมะเมลုံเนี่ยจี้ตานาเมลုံเนี่ยจี้เอ้อนี่ชิวาองค์สาตัวตัวตั้ง 1,000 ชีจังกาสิแล้วไม่ละอู้เลยบาเพลโลลงสู่รอละเปลี่ยนดอตัดปัญญาขอได้ตระเตยะ ไซนาปั้นเปลี่ยนดอตัดปัญญาตุมาไม่ศีลโหเตเอ้อถ้าเจ้าบ่รู้ปยิตัตติตาลิไล่โซจิตามาตระตยะลุตัญญะลาตวาปิสีวาตระตยะ หลุดัญญะหลาตวาปิสีวาหลุดัญญะอ๋อตระเตยะရှိတဲ့ပုဂ္ဂိုလ်ကြတော့ဘယေတတေหลุดတ်တယ်หลุดတ်တော့အဲ့ဒီဥစ္စာပစ္စည်းတွေအကုန်လုံးหลาตွားတယ်တဲ့ဒါကြောင့်တရားလေးမမင်းနဲ့ဘယေတတေหลาလာပပပညာရအောင်ဘာတရားလဲဘာတရားပါဗျာအဲ့တော့ထပ်ပြောမရသေးဘူးဘယေတတေ ถ้าပြောမရသေးဘူးဘာပြောမှာတော့ဆိုလို့ရှိရင်ဘုန်းကြီးကဗန်းဒီဇိုင်နာကိုခေါ်ပြီးတော့ဗန်းအလှပြင်ခိုင်းမလို့ဆရာမနေ့ပြင်ကဟောဒီဓမ္မသဘင်တရားဝယ်လှအောင်ဘုန်းကြီးပန်းနေပြင်းနေတယ်ဗန်းအပွင့်ရေဘယ်လောက်လိုလဲပြောဆိုတော့ဗန်းအပွင့်1000နဲ့ပြေးတယ်ဗန်းပွင့်ဘယ်လောက်တောင်းလဲဘုန်းဘုရားဟောဒီစင်ကြီးလှအောင်ပြင်မယ်ဆိုရင်တော့ဗန်းအပွင့် 1000ဘုန်းကြီးကပန်းလိုက်ဝယ်ခိုင်းတယ်ဘုရင်တိုင်ပန်းအပွင့်1000မရဘူးအပွင့်200ပဲရတယ်ပန်းပွင့်ဘယ်လောက်ဝယ်ရလဲ200ပဲရတယ်သူတောင်းတာကပွင့်ပေါင်းဘယ်လောက်လဲ500ပါဗျာဒီဓမ္မစင်ကြီးလှဖို့လို့ဆိုအပွင့် 1000ကနဲ့တောင်ဘုန်းကြီးက200ပဲရတယ်ဘယ်လောက်ရလဲ200ပါဗျာအဲ့တော့ဓမ္မပိရိသရေရှေ့ရလောက်ကွာနေတယ်အပွင့်ရေဘယ်လောက်ကွာနေလဲ200ပါဗျာအဲ့တော့ဘုန်းကြီးကပြောတယ်တိုင်းပန်းဆရာကြီးဒီဇိုင်နာတက်ပညာရှင်ကြီးရယ်ပန်းလည်းဘယ်လိုမှလိုက်ဝယ်လို့မရဘူးခင်ဗျာဝယ်ခိုင်းတာတော့1000ပဲမိုးကလည်းချုပ်သွားလို့ပန်းတယ်တွေလည်းပိတ်ကုန်ပြီအကုန်လုံးအဲ့တော့200ပဲရှိတယ် 200ပဲရ200ပဲ200နဲ့200နဲ့လှအောင်တပည့်တော်ပြင်ပေးသွားမယ်ဘာဖြစ်လို့လို့ပြေးတယ်ဒီဇိုင်နာအတက်ကိုကောင်းကောင်းကျွမ်းကျင်တဲ့ပုဂ္ဂိုလ်က3ဘွယ်နဲ့လည်းဘာနဲ့မှလှအောင်ပြင်လို့တတ်တယ်တက်သလားမတက်ဘူးလားတပွင့်ကိုလည်းပြကြည့်တပွင့်ကိုလှအောင်ပြင်တတ်တယ်3ဘွယ်ဆိုလည်း3ဘွယ်ကိုအနေထားမှအမြင့်ထားမှဘေးတန်းကဘာရွက်လေးထိုးမညာရွက်လေးထိုးမလှအောင်တခါတည်းသူပြင်တတ်သွားတယ် အဲ့ဒါဘာတော့ဆိုဒီဇိုင်နာတက်ပညာပဲအဲ့ဒါဘာလဲမသိတာဒီဇိုင်နာတက်ပညာပါဗျာအဲ့ဒါပဲအတက်ပညာရှိတဲ့ပုဂ္ဂိုလ်ကနဲပါစီလှအောင်ပြတ်တတ်တယ်နဲပါစီပါတယ်လေဒီဇိုင်နာတက်ပညာမတတ်တဲ့ပုဂ္ဂိုလ်ကတော့ဘုရင်တိုင်ပန်းမုံကြီးဘောတက်ထိုင်နေလဲမဲ့အလကားပဲအဲ့ဒီဥပမာကိုဘုန်းကြီးတို့ပြသပေါင်းတော်ကောင်းတော့နားလည်သွားပြီဆိုရင်တချို့တကမာကြီးတွေတကကြီးတွေဆင်းရဲတဲ့ပု
ตุ๊ยเรามาปัสสาวะไม่ใช่เพียงเนี่ยพะย่ะอ้อตุ๊ยเนี่ยฤาษีตางาฤาษีสกัดตางาเตียะเด้พะย่ะมณีก็ตู้อเมมวยนี่ตางาอบัชิเสร็จเด้ตะวะตางาเด้ส่งรู้เด้อ้าจะไล่ดาตะบี้เด้ตู้เจินไล่ดาพะย่ะตะบี้เด้มาไอ้หลอมมาตัดไหนมูพะย่ะอ้อลูเจินเนี่ยจ้องสอดเจินเนี่ยพะย่ะเตเจินเนี่ยสู่ดาไม่ยินตายไอ้น่ะตะราเตียะเว้ยไอ้น่ะบาผิดเลยเออ เออชี้ดาเล้เนี่ยล้าอ่องเปลี่ยนบาแล้วไม่ยินดาไม่ใช่ครับตุ๊ยเนี่ยแต่ก็โลใต้ต้งตองตันเนี่ยต้งตัดไต่จีซ่องมาหลุนไหนไปมั้ยลูกจ้องซอกแต่แท้มาตั้วพี่แล้วบิแลเมตะไอ้หลุนไหนมั้ยต้นเล็กตะชะหลุนไหนมั้ยอုပ်เล็กตะแค่หลุนไหนมั้ยส่วนก็จ้องแต่ก็จ้องมาผิดล่ะไม่ผิดกูล่ะไม่ใช่ครับคุณนี่โตประมาณสัก 5 ပါယေကြီးလေအဲ့အာမပြေရဘူးတပည့်တော်ဆင်းရဲတယ်ဆင်းရဲတယ်ဆင်းရဲတာကအတိတ်ဘဝကဒါနနဲ့လို့ဆင်းရဲတာဆင်းရဲတာမတတ်နိုင်ဘူးအဲ့ဒီမှာနောက်ကပါလေတရားတရားပါဖို့ယေကြီးတယ်ဘာပါဖို့ယေကြီးလဲတရားပါဖို့ယေကြီးတယ်တင်းသေးလေးတစ်လုံးပန်းလေးတစ်ပွင့်နဲ့နေပါမဝင်သွားတာတွေအများကြီးရှိတယ်ဘေးတိုင်ရဲ့နတ်ပြည်မှာနတ်စည်းစိမ်တွေခံစားနေတာအများကြီးရှိတယ်အဲ့ဒါတရားတရားပဲအဲ့ဒါပါလေ
ตะวาเรโกอ๋อนี้สิซ้อนลงนี่แหละยัดตะถองปี้ตางาบ้าตะถองปี้วาล่ะเว้ยตะนี้ตะวาน้องเนี่ยไปลองมายัดตะถองซื้อยังตางาบ้าตะถองมั้ยลิอธิกะก็ตระเยจี้ดิบ้าเยจี้แหละบังโกเปลี่ยนနိုင်တော့เปลี่ยนတတ်တော့ ดีไซน์อ่ะดับเปลี่ยนญาณชินฮะปัญญาเห็นแล้วเมียตะหลอกตุลาอ๋อเปลี่ยนตัดตะหลุปัญญาเห็นแล้วเวเนเนเนเจเจวายวาล่ะเวเนเนเนบ่วายวาล่ะเลยไม่ใช่ครับล่ะอ๋อเปลี่ยนตัดแล้วไม่เปลี่ยนได้ล่ะไม่ใช่ครับบามามาตัดได้ลูกก็တော့แม่งาอั่วตะถองมาล่ะบาโลอั่วตะอั่วตะถองมาไม่อ่ะไม่เปลี่ยนมุกว่าเอ้อแต่แกมาตัดละปุ๊กกูโหลตะแกตัดได้ปุ๊กก็ 10 พ้นแล้วหน่าอ๋อเปลี่ยนตัดดิ10พ้นแล้วบ่ผิดเลยครับเอ้อดินี้ญาบ่เลยบุญนี้ตะยาเสกกันเสกก้าววันเนี่ยตลอดเส้นนึกกูบุญนี้ก็เปล่ามั้ยไม่ยินได้ တရားကောင်းရှင်လေးပေးထားတဲ့လှလှပပပညာရအောင်နဲ့ဗါတယ်လေအဲ့တော့ရှိဝဥစ္စာတွေကိုလှခြင်းရင်ပေါ့လေကိုယ်ပိုင်ဆိုင်သောရှိဝဥစ္စာတွေကိုလှခြင်းရင်ဒါနနဲ့အလှဆင်ရတယ်ဗါနဲ့လှဆင်ရလေဒါကြောင့်ပင်သနာဝေဒနာသာတာတနာဘာဝေနာအိမသဒနာသဒနာနာမသာရောပင်သနာဝေဒနာ ยันตุโยงาบะติเนตาทานะนะบาเวนะอเมมะเปสะสันฤเนจายะลิโตจองอิมะตะธนะตะอิสีวะองค์สายะตารณามะอนิตตาระมีติกะทานังทานะเตยาบะเวเยโลดัตถะบังก้องสวามะตวยมะตะทะหิบะเมโดตะติ เทพยิตัยดาลิไลสุจิตามาขันธาโสราปัมปมาเตชามะไลบาขันธาโสราปัมปมาเตชามะไลบายะถาขันธาลาโพยา ยินดาณีไดบายินดาณีไดบายะถาขันธาลาโพยายินดาณีไดบายินดาณีไดบาเบลောက်เปลี่ยนเปลี่ยนตะเนด้วยโอยินมะละบาเบลောက်เปลี่ยนเปลี่ยนตะเนด้วย โอเยมะลาบานอกตะคูเปลี่ยนยะเมปังกะเบยไตหอดิขานาโกจีเดหอดิขานาโกจีโซราแม่เนโมลินลาราเนยีชูเปยยะเดตนาคาเล่เมยยะเดทุติเพอะเมโยตะเนอะเมโยตะมีอะเมโยตะมีดิกะโปเปลี่ยนยะเนนะตนาคาเล่ฮะไม่กะเล่โปเปลี่ยนเนเปลี่ยนเสียเปลี่ยนสีดิกะอะเมโยเมโยดิเนคิดป้อละ ตะเวนเปลี่ยนเมยยะเดเมียคงเปลี่ยนเมยยะเดเมียลงเปลี่ยนเมยยะเดเมียนาเปลี่ยนเมยยะเด
ပြည်တွေကပစ္စည်းတွေကလည်းခက်နဲ့အညီအကျဉ်းမောင်းတန်းပြီးတော့ပေါ်လာလိုက်တာဟိုတော့ကတဏ္ဍာခါပဲရှိတယ်ဟိုတော့ကဘာပဲရှိတယ်တဏ္ဍာခါပဲရှိတယ်အာရွှေဘုတဏ္ဍာခါတို့ရှင်မတော်တဏ္ဍာခါတို့ဒါပဲသုံးကြတာဘို့တို့ဘွားတို့လက်ထက်ကတော့ကတရားဟိုမန္တလမင်းကြီးဆိုွားတာရွှေဘုတဏ္ဍာခါတော့မြာရန်ကုန်လိမ့်မို့ယူဆိုတာကြားဖို့တယ်ဟုတ်လားအဲအဲ့ဒီလိုရှေ့ကနေတဏ္ဍာခါပဲလိမ
င်ဘလောက်တန်ဖို့ကြည့်တဲ့ဟာတွေနဲ့ပဲပြင်ဆင်ထားပါတနေ့ဒီခန္ဓာကိုပရိသတ်ကြီးအိုသွားရင်လှသေးလားမလှပါဘူးဗျာအိုသွားရင်မလှတော့ဘူးတဲ့ခန္ဓာကိုယ်ကြီးကိုဒီလိုနှီးနေနဲ့အလှရှင်လို့တော့မရဘူးတဲ့ရသလားမရပါဘူးဗျာအဲ့ဒါအလှပြင်တိုင်းတွေမှာကြောင်ညာထားတာတွေ့တယ်မျက်နာရွှေသွင်းသည်တဲ့မျက်နာလည်းရွှေဘယ်လိုသွင်းလဲမသိဘူးအဲ့ဒီရွှေတွေဘယောက်ကောလည်းမသိဘူးအဲ့ဒီလိုသေသွားရင်ဘုန်းကြီးကအဲ့ဒီမျက်နှာပြာချပြီးတော့ရွှေသွားကျင်ကြည့်ကြည့်နေထွက်လာလားကြံ့ညာဘာမှရေးထားတာမျက်နှာရွှေသွင်းသည်တဲ့နောက်တကပလဲသွင်းသည်တဲ့တလောကမဂ္ဂဇင်းနဲ့ဖတ်လိုက်ရပြန်တယ်စိန်သွင်းလို့ရတယ်တဲ့မျက်နှာတွေကိုအဲ့ဒါမျက်နှာနဲ့စိန်ဘယ်လိုလုပ်သွင်းလဲမသိဘူးလားပြင်တိုင်းမှာနိပညာတွေကခင့်မိတိုးတက်လာတော့ဘင်းတိုင်းအမျိုးမျိုးခန္ဓာကိုဘယ်လိုလှအောင်ပြင်းလို့ဘယ်လိုတော့အမျိုးမျိုးအဲ့ဒါအဝိဇ္ဇာလဲဒူတူပဲဒီဇိုင်းတွေမျိုးမျိုးအထူးသဖြင့်ဘုန်းကြီးတို့မြန်မာနိုင်ငံကအဲ့ဒါကိုရီးယားပိုးမိနေတာဗာမိနေတာအဲ့ဒါဝိဒ္ဒစာရာတွေလဲသူတို့လှတဲ့ထင်ပြီးတော့အမျိုးမျိုးဟိုကိုရီးယားကားတွေကြည့်ကြည့်ပြီးကိုရီးယားအတူတွေခိုးသဖြင့်လေးကအယောင်ကြောင်းဆုံးလေးဆိုအာဝတ်တဲ့အဝိဇ္ဇာတွေကလည်းပဲပြေးသိုက်မြင်မကောင်းမှုဝတ်ထားတာတွေအဲ့တော့ဘုန်းကြီးကလေတခါတခါကြည့်ပြီးတော့ဒီနေ့ခေတ်အမျိုးသားလေးတွေမျိုးသမီးလေးတွေကြည့်ပြီးတော့ဘုန်းကြီးဘာရှင်လေးနေတာတော့ဆိုလို့ရှိရင်ဘုန်းကြီးတို့များတည်သွားပြီးဒီနောက်မှာကြွေပေါ်လေနတ်ပြည်ကိုမရောက်ဘူးဆိုရင်ပေါ့ဉာဏ်ရဟန္တာကတော့မဟုတ်တဲ့အတွက်ကြောင့်လို့ဘဝဇက်ကတော့မသိဘူးမသိတဲ့အတွက်ကြောင့်မလို့လူပြည်သို့မဟုတ်နတ်ပြည်ဒါတော့ပြန်လာရမယ်ဟုတ်တယ်မဟုတ်လားကာမကောင်းရင်ငရဲတော်ဆင်းရင်ဆင်းသွားအောင်ပဲအဲ့တော့ဘုန်းကြီးကပြန်လန်းလေးကိုဘုန်းကြီးကကြည့်တယ်လာလန်းတော့ဘာမှမကြည့်နဲ့တော့ဘာလို့လာလန်းကတော့ကိုယ်တာပြီးသားကိုလူပေါ်မှာရောက်တဲ့အခုလိုမိကောင်းဖကောင်းနဲ့တိုးပြီးတော့ဒီလိုနေရထိုင်တယ်လာလန်းကိုဘုန်းကြီးကမစင်းစားတော့ပြန်လန်းကိုဘုန်းကြီးကမကြစင်းစားကြည့်တယ်ငါလောကကြီးတွေကထောက်ခံသွားတဲ့အခါမှာငါရဟန္တာလည်းမဟုတ်သေးတော့ဘဝစားမသိသေးဘူးမသိသေးငါဘဝတစ်ခုသွားကိုသွားအဲ့တော့ဘဝတစ်ခုသွားမယ်ဆိုရင်အပယ်လေးပုံဆိုတော့အပယ်လေးပုံလည်းမသွားချင်ဘူးသွားချင်လားဘုန်းကြီးတို့မိဒီလာကတက္ကမတိဖြည့်စားမှာတေပြီးဒီနောက်မှာငရဲသွားခြင်းလားသွားပါပါတိရစ္ဆာန်ဖြည့်ခြင်းလားဖြည့်ပါပါဖြည့်ခြင်းလို့ထားလိုက်တော့မဖြည့်ခြင်းတော့ထည့်ပြောမနေနဲ့အလကတရားရှိတယ်အဲ့တော့ယဟန္တာတွေလည်းမဟုတ်သေးတဲ့အတွက်ကြောင့်မို့လို့ဘဝဆက်လည်းမသိသေးဘူးသိပြီလားသိပါပါဒါမင်းတေပြီးရင်ဘဝတစ်ခုတော့သွားရမယ်တေပြီးရင်မလုပ်ရမလားအဲ့တော့တို့သွားမဲ့ဘဝလေးတွေပြန်ကြည့်ရအောင်ဘယင်းတိုင်းအဲ့တော့အပယ်လေးပါးကလည်းတို့ကမသွားခြင်းဘူးဆိုတော့ဖယ်လိုက်တော့မသွားနဲ့တော့အတို့သွားတရားရှိတာလူပြည်ရဲ့နတ်ပြည်ရဲ့မြမပြည်ရဲ့သုံးခုပဲရှိတယ်။ဘယ်နှခုရှိလဲ။သုံးပါပါဗျာ။အဲ့တော့မြမပြည်ကလည်းတို့နဲ့မတန်ဘူး။တန်မှုစားမြမပြည်မှာမြမဖြစ်ဖို့ဆိုတာဒီလူလောကမှာဇံရမှာတယ်။ဘာရမှာလဲ။သုံးပါပါဗျာ။ဇံရတဲ့ပုဂ္ဂိုလ်မှာမြမပြည်သွားမှာ။ဘုရားပိဒါဇံရလာပြော။ရရင်ကောင်းငင်ပြန်ပြသားမှာဘုရင်ထိုင်ချက်ခိုးပါမဒီကနေ့ပြော။သူများလျှောက်ပြောနေတဲ့ကိုတော်ဟောဆိုကိုတော်တဲ့တလက်မတော်ကြွလို့မရဘူးကတ်နေတာပဲဒီမှာ။ကော်စောနဲ့ဆိုတော့ကဗြဟ္မပြည်ကဒုနဲ့မတန်တော့ဘူးဗြဟ္မပြည်ဒုသွားလို့အကြောင်းမရှိတော့ဘူးရှိသလားတဆင့်နှိမ့်လိုက်တော့နတ်ပြည်နဲ့လူပြည်ပဲကြံတော့တယ်ဘာနဲ့ဘာနဲ့ပဲကြံတော့တယ်အဲ့တော့ဒုရွေးရမှာနှစ်လမ်းပဲရှိတော့တယ်ရွေးရမှာဘယ်နှလမ်းလဲနှစ်လမ်းပါဗျာအဲ့တော့ပြန်လမ်းကိုပြန်လမ်းကိုဘုန်းကြီးကစဉ်းစားနေတာအဲ့ဒါဘယင်းတိုက်အဲ့လူပြည်နဲ့နတ်ပြည်အဲ့တော့သူဘယ်သွားမလဲစဉ်းစားကြည့်တော့ကဲစိတ်ကူးနဲ့နတ်ပြည်သွားကြည့်ရအောင်စိတ်ကူးနဲ့ဘယ်သွားမလဲနတ်ပြည်ပါဗျာဒီဘယင်းတိုက်ကြီးသိပြီနတ်ပြည်အကုန်ရောက်တယ်တွက်လိုက်စမ်းဒီဘုန်းကြီးလည်းသေပြီးတော့နတ်ပြည်ကိုသွားတဲ့ထွက်လိုက်ဆန်းကနတ်ပြည်ရောက်တဲ့အခါကျတော့နတ်ပြည်ကနတ်သမီးနတ်သားတွေဘာလုပ်နေကြတုံးစတဲ့ပါတဲ့တိုင်ပြောကြဆိုနတ်ပြည်ကနတ်သမီးနတ်သားတွေကဘေးရတိုင်စားဖို့မပူပါဘူးလေဘုဖို့မပူပါဘူးလေနေဖို့မပူပါဘူးလေစားဖို့လို့ဘရားရတယ်လေလူဘဝကတော့ကတန်ခါးတွေကိုဆွတ်ကတ်ခဲ့တယ်ဆွန်လောင်းခဲ့တယ်ကုသကံကြောင့်နတ်ပြည်ရောက်ရင်နတ်တုတ်တာတဲ့နတ်ပြည်ရောက်ရင်ဘာလဲလဲနတ်တုတ်ပါဗျာနတ်တုတ်တာအရှင်နဲ့ဒီနတ်သမီးမိဖို့ကြောင့်နေဝင်ပြီးတော့
मी दे मी बोजी ने थमें छे नहीं आ रहे लम शी हुए वह थमें यो डे डालो मी पिया लो तो लो डालने ना तो मी ठाई गुआ रहे लम शी हुए शरो नबी का ना तो मी ना ना रेगा साजे ये सेने साजे ये बाबे बाबे लो सेने शे डालो सो लुबी का ने बीरो तंगारे सोका सोला सतु डिडारे चुई मुई एका ते लो लोके रे कुदो कन्यो नबी दे गारा हो ऐसा साबु बुआ रा के साबु तो कुन्ही नो आवी वो पूजा रो घरे वो बोले मैं बुआ हूँ पर लुड़ा डाना करे वादो देंगा लुड़ा ने कठे देंगा लुड़ा रे हो तंगा रोड़ी को देंगा ने वाड़ी लुड़ा रे कुदोरी शीरे तो जाऊँ लो वो बोले मैं बुआ हूँ रे कोयों बुआ डाउबा जो ने नवन नसा सेंदें सो तो रो वो बोले मैं शाया निवो घरे निवो ले मैं शाया पोमी नदमी ना दागा, ना मां केंसाफ्ये देखो लाल मशी हुए, ना दे मां जाऊं देखो लाल मशी हुए, ना जाऊं काम मकाऊं लो, ख़ासे भी थोड़ा है तो लाल मशी हुए, रो, नदमी ना दारी का जामा ये ले डाउनाउ मीरे, जामा ये ले भागे, नबी मामिया बेदाई सेयों सेसा सीरे मचेने, मशी हु, ना सियावा मशी हु, ना बारगुम मशी हु, प ऐरो सावो ने ये जामा ये आलो पीजो नेरो नबी का नदमी ना धारी अल्लाह मशी हुए पामशी हुए ले तो लुबी मार लुरी अल्लाह शो नेरा ऐरा है सावो ने ये तो लो नियार बादो लो नियार ताजा दो म्यासा भैया को नदादा वाशा हुए बोनो जी भैया अंदो जदा बही जदा जदा या जली डां जदा बहुनो जी रो मुदो म्या स्वामी लूरे घटे भी रो शो ने वाला भैया हो दे मा आवो भी ये दाई शो ने लग जा रहा लूरे सोरा ताये धमी ये सिवा ये लूमु ये ऐनाओ ये रे ने ले शो दलो अद्वे माले वे लोडा लोबा दोडा मो अमाना जगह किली दानी ने शो ने रे अट्वे शो अभी शो दे वाले ले अंदो जड़ा बही जड़ा पाली सलोले नलोने ताजा वाटुए माले शोलो ले अभी माले शोलो ले कोकले अमे बोलो ढगे प्यो में ओंगो छे तो देना ची ऐशो को पी प्यो प्यो में तो ऐछे याये वाये लुमुये प्योये मा आवा भया जाऊं का उबो मां सावया मा आवा तया ना सो मधुआलो आवो मा आवा शो निजारा अभी निजारा शो निजारे भेदा दे नबी मां नदमी ना नाले भाव ऐडा मशी ऐडा सावो ने ये जामा ये अगोलों बीजों ने रो तुरु ने बाबा लोग मशीनों बीने बीनो बालों के ले हो तू भी अमान तो डामा जिला के इंसारे भेजे दे तू भी अमान ना डामा ले ना डामी तो फेंग आया चीजे दे ना डामी बालों दे ले ऐ तो फेंग आया तो ना डामी ले खोला भी रो भेदो आरो चलो वो नंदु वो नीले तो भी रो ना डागा बालों सर ना तो मैं गया का बियों तो लोगों ने देखा आवे तो ऐ रिपा में मोगा पानी रे छुई छावे है आवका जाने ना तो मैं गया भैया जोने दी हो ऐरा जोने दी ना तो मेरे का बोगा गया का पानी छुई छावे आवका ना तो मेरे का जोने बंदी पीरो बंगोनी या बिना या बिना लेवे बंगो लासो लेवे बंगो सोडा ना भी मासी के नबी मासी ने भेजा दे ऐसा सेना जी ने भेजा है नबी माकूलों ने मात भेज दिया वजील है मशीन बर बर बेहोशी माने तभी नबी दिया दौर है मजाव डोले पे ना कमाला में बेमुड़िया होले मेरी लारो लाभे ने लार है कुकाने को लार है रवा वो मन नबी मन ना तभी ना दागा दिया ना जिन्हें जो बालू लाले में बेमुड़ ऐरा ना मिला ना तो मिला ना दे यार बाबा लोग मशीन हो ऐनी किले ता आयुं काम को नहीं रचें कोंडे तेरे देखो भैया उधर हो तो काम से तो हो ना तो मिला या कुना रो ना तो मिला या प्यासो भी आउट आरा ना मिला तो ये लोग मज़ा मुंबई ना ही वाना ये कुछ ही मुद्दे ने वाली फ़ोन से नहीं दिया मलोगू तो खाली भी आउट आरा बाबा
ဲ့တော့နန္ဒာကအောက်ကနေပြီးတော့ဘယ်နဲ့ပန်းပွင့်နေကြမကြလာတော့ပါဘူးဆိုတော့မော့ကြည့်တော့နတ်သမီးခိုင်းအောင်ရှိတော့ဟဲ့ဖေမင်းရောက်နေပါလေဆိုတော့တကိုးနဲ့ကြည့်တော့ငရဲရောက်နေတယ်ဘယ်ရောက်နေလဲဟာကြောက်လိုက်တာမပြောနဲ့အဲ့ဒီမှာဟာဆင်းသွားပြီငရဲဘုံမှာအဲ့တော့ငါရောဆိုတော့သူရောဒီကြံခဲ့တဲ့နတ်သမီးငါရောမကြခင်သူတို့လည်းသွားတော့မှာငရဲဘုံအဲ့ဒီမှာကြောက်လန့်ခိတ်ခိတ်လန့်လန့်ဖြစ်လာအဲ့ဒီနတ်သားကအဲ့ဒါနဲ့ဟဲ့နတ်သမီးငါရဘုရားလာခဲ့နေတော့ပန်းကူကြီးထားခဲ့တော့အရှင်သာဘယ်သွားမလို့လာဘုရားမြတ်စွာဘုရားသခင်ကြောင့်တရင်သောင်းနေတဲ့ဘုရားထံသွားကြလို့ဆိုပြီးတော့အဲ့ဒါနတ်သမီး900နဲ့အဲ့ဒီသူ့ပြမနာတာဘုရားထံရောက်လာတာဘုရားသားကြီးရောက်လာပြီးတော့သူရှောက်တယ်တပည့်တော်ကြောက်နေပြီဘုရားသူ့ဘဝစားကြောင်းလေးသူပြန်ပြောပြတယ်အဲ့ဒါဘုရားမြတ်စွာကသူ့ကိုတရားဟောတာနိညာတရာဘုဇာတပတ္တနိညာတိန်တရိယသံဝရနိညာတရာသဗ္ဗနိတကသောထိန်ပတ္တမိပါဏိနံဒေသနာတော်ဆုံးမှာသူပြမနာသသောတာပန်ဒီသွားတာအဲ့ဒါသူပြမသုံးတန်ဆိုတာရှိတယ်ဘုရားတည်းထားလိုက်တော့အဲ့ဒါဘုန်းကြီးပြောခြင်းနေတဲ့စကားလေးပြန်ဆက်ဆက်ယူကြရအောင်အဲ့ဒါဘုန်းကြီးတို့ပြည်တဲ့နတ်ပြည်ရောက်သွားရင်အလုံးမရှိအကိုင်မရှိနဲ့ပြင်းစရာကြီးကုသိုလ်ကောင်းမှုလုပ်ခြင်းနဲ့ဆိုတော့လည်းပဲကုသိုလ်ကလုပ်ခွင့်မရှိကုသိုလ်လုပ်ခြင်းမှာလုပ်ရတဲ့လူပြည်ကိုဆင်းပြီးတော့တရားမင်းတို့သုသာတာတို့တော်မှာအဖိုးကြီးကောင်ဖွားကြီးကောင်ဖန်ဆင်းပြီးတော့ခိုးကြောင်ခိုးဝဲနဲ့ဆွမ်းလန်လောင်းရတာဖြစ်ပုံတွေကအခုဒီလူပြည်မှာမြတ်ဆောလောင်းကြီးခိုးကြောင်ခိုးဝဲနဲ့လောင်းနေရလို့သလားအမလေးဆုံးဆုံးခွက်တဲ့ဆွင်းနေအိတ်ရှိတာထုတ်ထားလိုက်သားမှာတန်ခါတွေတပါးတပါးလက်တို့ပြီးတော့ပြောမှာကိုတော့ဝတိုင်းနဲ့လောင်းနေလို့ရှိရင်ဝတိုင်းနဲ့လောင်းတော့ကိုအမလေးအင်တာနက်ကသတင်းပို့တာကမှနောက်ကျနေလေဦးမယ်ဒီဘုန်းကြီးတင်းကစီးယုံနေမရေတာရဲ့ကာယတံမက်ကြီးဆိုတာအဲ့ဒါပဲအဲ့တော့လောင်းနေလို့ကတော့သတင်းပို့ထုတ်လိုက်တာကကိုတော့ဘယ်လန်းနဲ့မှာလဲပြည်သားထဲမှာလောင်းနေဝတိုင်းနဲ့ကိုကိုဝတားကိုချက်လာကိုတော့အစီကုန်နုံကြီးနေတာဟောတာလက်တာတုံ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 ဒီလိုကိုအဲ့တော့ပြောချင်တာကအခုကုသိုလ်လို့ရှိရင်ခုလောက်ခွင့်ရှိတယ်ရှိသလားမရှိဘူးလားဟုတ်ပါဘူးဟိုမှာတရားမင်းနဲ့သူသာတာအဲ့ဒါပြင်မကတ္တပဆွမ်းလောင်းနေလို့မင်းသားကြီးဒီတိုင်းကြောင်မလောင်းရတော့ဘာလို့ရတော့အမေကြီးအောင်ဖန်ဆင်းရတဲ့သူသာတာကတရားမင်းကအဖိုးကြီးအောင်ဖန်ဆင်းပြီးတော့သူဆင်းရဲ့အဖိုးအဖွားကိုလမယားပုံတရာလှုပ်ပြီးတော့ဟိုးရာဇဝင်မျိုးအပြင်မှာတဲလေးထိုးပြီးတော့အဲ့ဒီမှာဘုရားသားကြီးဆောလောင်းရတာအဲ့တော့ယဟန်ခံခြင်းနဲ့ခံလို့မရဆောကခြင်းနဲ့ကံလို့မရဆောလောင်းခြင်းနဲ့ဆောလောင်းလို့မရဝါသုသင်္ကန်းကထိုင်သင်္ကန်းလူခြင်းနဲ့လူလို့မရဆိုတော့ဘေးသာစဉ်းစားကြည့်နော်နတ်ပြည်ရောက်သွားရင်ရှိတဲ့ကံဟောင်းတွေထိုင်စားပြီးတော့တန်တစ်ပြန်မဆက်ရင်လည်းပြန်ပြုတ်ကြလာအောင်မဆိုတော့နတ်ပြည်ကသွားလို့ကောင်းပါမလားကောင်းပါပါဘုရားအဲ့ဒါဆိုတို့ပဲပြန်လာမလဲသိကြပြီလားသိကြပါဘုရားကောင်းတို့ပဲပြန်လာမယ်ဘုန်းကြီးလည်းအဲ့တိုင်းတွေ့ပါလေနတ်ပြည်သွားလည်းလားပြန်ရယူမှာပြောနာသမီးကြီးနဲ့လည်းကအဲ့ဒါအဲ့တော့လူပြည်ပဲပြန်လာမယ်ဆိုတော့တို့တည်သွားပြီးဒီနောက်မှာတို့ကလူပြည်ပြန်လာခြင်းလဲဆိုဒီတိုင်းလာလို့မရအောင်တေးရအောင်ပါဦးတေးပြီးတော့မှလူပြန်ဖြစ်ရမှာဆိုတော့လူပြန်ဖြစ်ပြီဆိုတဲ့ကပရိသတ်နေနေရတော့မယ်ဟုတ်တယ်မဟုတ်လားအမေပိုက်ထဲမှာ9လ10လလေမနေရဘူးလားနေရမယ်ဆိုတော့ဘုန်းကြီးကစဉ်းစားကြည့်တယ်ငါတည်ပြီးဒီနောက်မှာအမေပြန်တော်ရမယ်ခလေးမလေးတွေဘုန်းကြီးကိုလိုက်ကြည့်တယ်သူတို့လည်းအိမ်အောင်ကြတော့မယ်တို့ကလည်းအသေးသူတို့ကလည်းအိမ်အောင်ကြဆိုရင်တော့သူတို့ဘိုက်ထဲဝင်ရတော့မယ်ဟုတ်သလားမစင်းစားဘုန်းကြီးနဲ့ဘဘိုးဘုန်းကြီးနဲ့ကတိကတာပေါ့ပေါ့ဆက်ဆက်စင်းစားတယ်လည်းမပြောနဲ့စင်းကိုစင်းစားတယ်ဘုန်းကြီးကတော့အဲ့တော့သူတို့ဝတ်ထားပုံသူတို့ဝတ်ပုံစားပုံကိုကြည်စမ်းပရိသတ်ဟိုကိုရီးယားကတည်းကအတုကိုပြီးတော့ဝတ်ထားတဲ့အဝတ်စားကစောင်းညင်းတုပ်ကိုခြိထားတဲ့ကြိုးကားမှာရော့အောင်မယ်တင်းကြပ်ပြီးတော့တခါတည်းသူတို့မနဲ့ကြပ်ပိတ်သိနေတာသူ့ပိုက်ထဲမှာတော့တော့ဝင်ပြီးတော့နေရမယ်ဆိုရင်ဘယ်တော့အသက်ရှင်ကြလိုက်မလဲဘုန်းကြီးကစဉ်းစားသူကသူတော့ကြပ်ပိတ်သိနေတာသူ့ပိုက်ထဲကိုပရိသတ်နေသွားနေရင်ဒုက္ခတော့ရောက်မှာဖြစ်တယ်အတွေးချော်တယ်ပဲပြောပြောပရိသတ်ကြီးဘုန်းကြီးကတော့အဲ့ဒါစဉ်းစားလို့မတည့်ဘူးဤတည်းလဲစဉ်းစားကြည့်တော့ဒီလောက်ကြပ်ပိတ်သိနေတဲ့ထဲမှာကိုသွားနေရမယ်ဟာကြီးကစဉ်းစားကြည့်စမ်းပရိသတ်ကြီးသူဘယ်လိုလုပ်မလဲမသိဘူးကွာဘုန်းကြီးကစဉ်းစားစဉ်းစားနေငါလူပြည်ပြန်လာရင်တော့တို့တို့အမေခေါ်ရမှာအမေခေါ်ရမှာထားမှာတို့တို့ကိုသိခါပြီးတော့အမေခေါ်မယ်ဆိုတော့အဖေရောဆိုတော့လေအဖေလိုက်ကြည့်ပြန်တော့လေပဲအဖေကလည်းသဘင်တွေကလည်းဘာကြောင့်နေမှလည်းမသိဘူးငကတ်ကလည်းဝိရင်ဝိရင်ရှေ့ကတိဘောမင်းကြီးတို့လိုဝက်ပါနှစ်ဖက်လုံးနှောင်းကြီးကြီးတွေချပါတစ်ဖက်တစ်ဖောက်ထားတယ်တမန်တစ်ဖက်ပေါက်ထားတယ်အဲ့တော့သူ့ဝက်မှလားကိုယ်ဆင်မှလားလည်းမသိဘူးသူကတော့ဝက်ထားတာပဲဆို
အဲ့တော့ခြေသလုံးတွေကလက်မောင်းတွေကကြောကုန်းတွေကဘာလဲတစ်တူးထိုးတယ်ဆိုလားတစ်တူးထိုးတယ်ဆိုလားဘာအယုတ်တယ်မမကြီးကတ်ထားတယ်လေခါရှုပ်ချက်တွေကငါအဖေတွေလည်းငါမျက်စိတွေတောင်းမတဲ့အဲ့တော့ဘုရားသားရေဘုန်းကြီးအတွေးချော်တယ်ပဲပြောပြောပါဘုန်းကြီးကတော့စဉ်းစားကြည့်တယ်ငါလူပြည်ပြန်လာရင်တို့ငါဒေဒီခေါ်ရမှာဒေဒီကလည်းကွာအချိုးမကျတာကွာဒေဒီနေပုံထိုင်ဘုန်းကြီးကလည်းဒီတကြီးတောင်းတောင်းနဲ့ဟာဆိုင်ကဘူးဆိုငေါတော့ကတော့ဟုတ်တော့ဘာတော့ဟာဒေဒီတော့ဒုက္ခပဲ။အဲပိုက်ထဲမှာလည်းသူ့အဖေခေါ်တော့ကြဘယ်လိုစဉ်းစားနေတာပဲမရေးတိုင်းတခါတခါအဲ့မပြောဘုန်းကြီးကစဉ်းစားတယ်ငါလူပြည်ပြန်လာရင်ကောင်းမလား။အဲ့တော့ခိုင်းဘုန်းကြီးကတော့မရေးတိုင်းအခုချိန်ဒီဆုံးပြချက်ချလို့မရသေးဘူး။အဲ့တော့ဘုန်းကြီးတို့မေတ္တိလကတခါတော်မတဲ့မေးမရသေးဘူး။ဒီမရေးတိုင်းကြီးတည်ပြီးဘယ်ပြန်လာခြင်း။ဩဖြေလေခုနကတော့ကတော့လူပြီဆိုဟမ်လာကြတော့ဘူးလားဘယ်သွားမလဲဘယ်မှမသွားနဲ့ဒီမှာပဲနေရဒါပဲကြီးဘယ်ရောက်မှာမနေဘယ်မှမသွားဘယ်မှမကောင်းဘူးဒီမှာပဲနေဟုတ်လားအဲ့တော့ကြာကြာဘာမှစဉ်းစားတယ်လည်းမပြောပါနဲ့စဉ်းစားတာလည်းဘုန်းကြီးကတဘာဝကြကြလေးစဉ်းစားကြည့်တယ်ဘုန်းကြီးတို့အမေခက်ပေါ့ဘုန်းကြီးတို့အဖွားတွေခက်နေတခြားစီဖြစ်လာလို့ပြေးတယ်အခုဒီနေ့ခက်မျက်မှောက်ခက်ပေါ့လေလူငယ်လေးတွေကလေးမလေးတွေဘုန်းကြီးကြည့်ပြီးတော့ဩဒါငါအမေငါတို့တို့အမေပြန်တော်ရတော့မယ်အဲ့နကလေးနဲ့ကောင်လေးရဲ့တွေ့လဲဘုန်းကြီးငါအဖေတို့တို့ငါအဖေတော်ရတော့မယ်ဖြစ်တော်ရအခုအတိတ်ကြည့်ပြီးသေးပြီတို့တို့ထဲဝင်သားရတော့မှဒီပင်လည်းတော့ဝင်သားလို့မရဘူးလေဒါပဲရှိတယ်လူဆိုဒီလူတွေဝင်သားမှရမှာပေါ့ဘယ်ဝင်သားရမှာတော့ကျတော့အဲ့ဒါကိုအဖေခေါ်မဲ့ပုံကိုကြည့်ပြန်တော့လေအခုတည်းကပဇာကအဖေလို့ခေါ်လို့မထွက်ဘူးဖြစ်နေတယ်အဲ့ဒါအမေလို့ခေါ်လို့မထွက်ဘူးဖြစ်နေတယ်နောက်တစ်ခုစိတ်ညစ်တာရှိသေးတယ်ထားပါလေအောက်ဒီအောက်တက်နဲ့သူကျေးဇူးရှိလို့သူ့အမေအဖေခေါ်ရတယ်ထားအောင်အဲ့ဒီဘုန်းကြီးအစိုးရဆုံးတစ်ခုကတော့ဘုန်းကြီးမလို့ချင်ဆုံးတစ်ခုကတော့အဲ့ဒီဒီမူချိုတဲကနော်မူချိုတဲကနေဒီကြောင်းတဲ့ကျူရှင်တဲ့ကိုအဲ့ဒါဘုန်းကြီးစိတ်ပြက်တယ်နားချင်းကိုရှိပါမလို့လည်းကားနေရိုက်ပုတ်နေမှာပဲမသွားချင်မအောင်တယ်သွားနေမရဘူးတယ်ကျူရှင်သွားကျူရှင်ကပြန်လို့မမေရဲသာသာနာပဲမရဘူးចောင်းစာလုံးဟန်ចောင်းစာမရဘူးအိမ်သာပြန်လို့ဟာပြီးကျူရှင်သွားဟာဒီနေ့ကလေးတွေသနာဘောကောင်းတဲ့ဘေးရသားရေចောင်းចောင်းမီကျူရှင်ကျူရှင်မီចောင်းចောင်းမီကျူရှင်အဲ့ဒါကလေးတွေလည်းကြည့်အောင်မိပါချင်းပြိုင်လာရေးမကြည့်ဘူးကလေးတွေဘေးရသားရေကုသိုလ်မရှိဘူးဘာမရှိဘူးလဲဘာမကုသိုလ်လို့ရှိဘာမှမရှိပညာရေးနဲ့နှက်ပြတာကလေးတို့အဲ့တော့ကလေးကကံဘလောက်ပါလို့ပါလာမှလည်းမသိဘူးမတော်ကလေးကံနေနေတဲ့ချင်းကံမမြင့်ဘူးဆိုသွားရောပြီးခဲ့တဲ့လင်္ကာရက်ကမှဘုန်းကြီးတာချီလိုက်တရားသောဟောကြီးပြန်လာကလေးလေးတည်သွားတယ်လေးနဲ့သားလေးကျူချုံမရဖြစ်တာမိပါတယ်ရှင်ပြီးမလို့အကုန်လုံးပစ္စည်းပစ္စည်းလာအလုံးဝထားပြီးပြီကြည့်အောင်အဲ့တော့ကလေးတွေဘာဖြစ်နေတော့ကြောင့်မူချုံကနေတော့ကြောင်းကနေကျူရှင်ကနေဒီခါကလေးတွေကကြောင်းရတာနဲ့လေးမိပါတယ်အကုန်လုံးကိုပြန်ကြတဲ့အခါကျတော့ငါသားကတော်တာနံပါတ်1ရက်2ရက်တော့3ချိန်တာမလေးဒီလိုတွေကိုဘယ်ရင်တိုင်းအဲ့တော့အရွယ်3ပါးတည်းမှာမှတ်ထားပါရဲ့ပထမအရွယ်နဲ့တတိယအရွယ်ကံအားကိုနေရတာလေပထမအရွယ်နဲ့တတိယအရွယ်ကဘာအားကိုတယ်ဟုတ်တယ်ပထမအရွယ်ကကိုချတော့ဘုမကိုမရတည်နိုင်သေးတာပဲကိုစည်းဘွားမှာကိုရှာမစားနိုင်သေးတာပဲမိဘကြီးခေါ်ပြီးတော့ကံချိန်နဲ့မိဘရှိမှနေရတာတတိယအရွယ်လည်းဒီတိုင်းပဲဘဝနေဝင်ကြကြောင်းသားပြီဆိုတချို့ဖိုးတွေဖွားတယ်သိကံကောင်းတာပဲပြုစုမဲ့လူနဲ့ဆောက်ရှောက်မဲ့လူနဲ့ယူရမဲ့လူနဲ့တချို့ဖိုးတွေဖွားတယ်ကြတော့လည်းသားသမီးတွေဆော့ပြစ်ထားပြီးတော့ဒုက္ခသောက္ခတွေရောက်ပြီးတော့ဘာနာမဲအောက်မှာဖြစ်သလိုအိယထာလာတော့လည်းမကြီးဟောသနာကြပါမကြီးဒုက္ခိတာပဲတောင်းစားနေရတာကံအားကိုနေရတာဘာကိုနေရတာအဲ့တော့ဒီပထမအရွယ်မှာဖြစ်တဲ့ဒီကလေးတွေရဲ့ကံကိုမိဘကမမြင့်တင်ပေးဘူးဆိုရင်ဘာဖြစ်လဲကိုသားသမီးကိုသသလားစာကြက်လေးလဲတတဆောက်ထားကြလားဘုံဘုံဆုံးဦးတော်လားချားလားဒါဆုံးလောက်တလဲနေလောက်ဩမိဘကဒီလိုလှုပ်ပေးရမှာမလှုပ်ပေးဘူးကလေးကံမပါသွားဘူးနော်တရားနာတယ်လားတလားလာဆုံးဩဃာသဆိုအိပ်ပေးသေးဩဃာသဆိုဝစီကံကုသိုလ်တော့ရနေပါဘူးဒီလိုလှုပ်ပေးရမှာကလေးကံကိုမိဘကမမြင်ဘူးမမြင်တော့ဘာဖြစ်လဲနည်းနည်းရွေးရဲနဲ့ကလေးသေးတော့သေးတယ်ပြောတယ်မလေးသေးသွားတာငါသားလေးနှမျောသေးရနှမျောမနေနဲ့အဲ့ဒီကြတော့မှကံကကုန်ပြီခေါမဒီကကံအတက်ထက်ဆက်ပေးလိုက်ပါလားကလေးကိုမဆက်တော့ကံလဲကုန်ကကလေးလဲမရောသွားဘာမှလုပ်လို့မရတော့အဲ့ဒါရည်ကြီးတယ်ဘေးရတဲ့အဲ့ဒါကြုံတော့ဘုန်းကြီးမာခဲ့ပါရစေ
เออกูตาตะมี้โกตะแกฉิ่งมิบ่าเลยอ่ะกูปัญญาเยมาอีกกုံลูกกုံเนี่ยเลิกพี่แล้วตั้วมะเน่ทาเนี่ยตะเวกกูตู่บ่าเสร็จไปบ่าเสร็จไปยามเลยโลอ่ะล้อมะโลอ่ะบ่ล่ะครับครับเตลีเวเป็นหน้าเลยมะเลยมิบ่ากะเต็มเมมาบ่ตะตะพะยาชิโกเมลาลาชิโกตะตะละอู้ดอพะยาชิโกลาเต็มเมยามเนาะซอนลาวนาเต็มเมยามเกลีเล่นเนี่ยกูไดลูกะมิบ่าลูกี้อ่ะบ่ดอลูลูยาเลยดิกะลีกำบะลောက်บ่าลูบ่ามาบ่ติฮู้ เออกะเลมวยนี่กุตุลงไม่ได้กะเลนามแม้เนี่ยหลุไม่ได้มิบะอี้จี้เด้จี้ล่ะไม่จี้หูล่ะแกดีดอไปตะดิสิ้นซาบาเตยะเลเปลี่ยนตั้วจะบาซุดีขานากูจี้โกเบนี้เนี่ยโคเรียนี้เนี่ยเวอะหละเปลี่ยนๆญี่ปุ่นนี้เนี่ยเวอะหละเปลี่ยนๆเบเวซ้าเลยบะลูเบเวบะลูเบเปลี่ยนท้าบาซอแล้วเวตะนี้ดีขานากูโอตั้วหินหละดะล่ะ มะละหูโซยดีขานาโกปั้นบုံนี่ตုတ်ตันตะซะเต็งแห่งว่าเปียะเมเออมะส่วนเนี่ยดีขานาโกมะส่วนเนี่ยมาบาลงมะเลดีขานาโกโกหละตั้วอองตีละเนี่ยอะละเปลี่ยนยะเมบาเนี่ยอะละเปลี่ยนยะเมงาบาเป็นเสดีขาวะปะสุเกตุเมเมตะละเลเตเดมะเปียนอุบ่มมามาส่องเมวาเรวา ตะละเลตะเรมะปิอุบ่มมามาส่องเมซอยปะยิตะติเอราขันธะโกดีหูตอปันบုံนี้โกอละปินาไกลตาจองดาลีไล่ซอจีตามาตีละส่องบาตีละส่องบาทุกขันธะละมาล้นเตยาตีละส่องบาทุกขันธะละมาล้นเตยาตะดาโสรา ปัญญาขอบาตัปปัญญาตระสุราปัญญาขอบาตัปปัญญาขอตระเตยะสิโลดิมาเตยะนาลาเรยောက်ลาเรขณะโกจีดีกานาโกจีโกคุณะกะออกาตะออกาตะเนออกาตะกระโดจูไม่โซวูล่ะโซวูล่ะครับสรุปบุญนี้กะ10ปีละอโตกောက်ไปไล่ตาบรรณบาตีละแล ชิบาตีละอโตกောက်ไปไล่แต่ด้วยเจ้าหมดโลกบุญนี้โตเตยานาปริตตะบองตรอกောက်โตบุญนี้ธรรมปลินแต่ดาชิบคွဲกันแต่ดาอกูโกคွဲပြီးတော့ชมเต็นหนองဖြစ်ตွားပြီးဆိုတော့အဲ့တော့ဓမ္မเตยานาปริตตะအခုဩဃာตะกระโดจูสู่ပြီးတဲ့ကနေယူထားတဲ့ชิบาตีละတဏှာကြီးจ่อตွားပြီးโจล่ะโจပါဗျာပြက်ตွားล่ะပြက်ပါဗျာပြက်ဘူးဘာတော့เตยาถ่ายပြီးတော့นานนี่ตราเตยาเนี่ยเตยานา အခုသိလားဒါကြောင့်မှတ်တာဥပုသ်သီလဆိုတာကာလပရိယန္တသီလအချိန်ပိုင်းပြီးစောက်လို့ရတယ်နာယီပိုင်းပြီးစောက်လို့ရတယ်တဏီလုံးမစောက်နိုင်ဘူးလားမစောက်နဲ့နေဝဲဥပုသ်စောက်လို့ရတယ်နေဝဲမစောက်နိုင်ဘူးလားနာယီနဲ့ပိုင်းပြီးတော့စောက်လို့ရတယ်ဒါကြောင့်ဘုန်းကြီးကဓမ္မပလင်တက်တိုင်းတက်တယ်ဘုန်းကြီးရှင်မသီလပဲပေးတယ်တရားနာနေတဲ့အချိန်မှာအလုံးဥပုသ်တည်တယ်တရားနာတဲ့အချိန်မှာပါသေးတယ်ဥပုသ်တည်ပ
ာပေးတာတာခုချိန်ဒီတဘာမှမကြိုးသေးတဲ့အတွက်ကြောင့်မလို့ဒီခန္ဓာကိုယ်ကြီးကိုဘာနဲ့အလှဆင်နေတာတော့ဆိုသီလနဲ့အလှဆင်နေတာဘာနဲ့အလှဆင်နေတာသီလနဲ့အလှဆင်နေတာဒါမြင့်တရားနာပရိသတ်ဒီနေ့ညာလှလားမလှဘူးလားမလှပါဘူးရေမချိုးလားလဲလှနေတယ်တဏှာခမလိမ့်လားလဲလှနေတယ်ဘာဖြစ်လို့လဲဒီခန္ဓာကိုယ်ကိုသီလနဲ့အလှဆင်တာလို့ဒီခန္ဓာကိုယ်ဘာနဲ့အလှဆင်ဟောနာယီပိုင်းပေါ့ဟုတ်တယ်မဟုတ်လားတရားဟောတာနှစ်နာရီကြာမယ်ဆိုနှစ်နာရီသီလမရှိဘူးလားရှိပါပါဘုရားရိုးရိုးသီလလားဥပုသ်သီလလားဥပုသ်သီလပါဘုရားစိတ်ထဲမှာလည်းပိုင်းနာလိုက်ဒီဓမ္မပလင်ကထွက်သွားတဲ့အချိန်မှာဒီသီလမယူတော့ဘူးဆိုရင်ဂျူထားတဲ့နှစ်နာရီအတွင်းမှာနှစ်နာရီကုသိုလ်မရဘူးလားမရပါဘူးအဲ့ဒါပဲပရိသတ်ရေအဲ့တော့ဒီခန္ဓာကိုယ်ကြီးကိုဒီပင်နေနေတယ်ဘယ်လိုပဲအလှဆင်ထားပါတော့လဲပဲမရဘူးတဲ့ဩသွားရင်မလှဘူးတဲ့ယာဝစရာသီလံသာဓုတဲ့အိုဒီတောင်လှတာပါလေမြတ်စွာဘုရားလို့မိတော်မြတ်စွာဘုရားရှင်ကိုတော်မြတ်ကသီလတရားတဲ့ဗတရားတဲ့လေအေးဒါကြောင့်မို့လို့ယောဂပေါင်းစုံနေနှိမ့်ဆဲနေတဲ့ဟောဒီခန္ဓာကိုယ်ကြီးကိုတန်သာဆင်ញရင်ဘိရတတရေသီလနဲ့တန်သာဆင်ပါဒါကြောင့်ဘဟုရောဂနာသတာဒနာဘာဝေနာဣမတကာယတသီလနာမသာရောဘဟုရောဂနာ96ဖြာသောယောဂဝေဒနာတွင်နဲ့သာရဏဘာဝေနမြဲမပြဆက်ဆံ၍နေကြရလေသောကြောင့်ဣမတကာယတဟောဒီခန္ဓာကိုယ်ကြီးရဲ့
ตารณมาเนตารามิติกาทีลันทีลันตยาบะเวเยโล ตถาวัน กาวสามะด้วย มัตถไถบาวิโรตติ โสไลวะปะยิตาเยอัตถะโสราปัมปะมาเตชะตุละราเตชะตุละราอัตถะโสราปัมปะมาเตชะตุละราเตชะตุละราอัตถะถวยยาทุกขังกาปิตาตุตตมาปิตาตุตตมาอัตถะถวยยา โทคันธาตระโสราตระโสราปัญญาขอบาตปัญญาขอบาตปัญญาตระโสราตระโสราปัญญาขอบาตปัญญาขอบาตปัญญาภาวนาเตยะภาวนาเตยะวาตุญะลาทวาอัตตะปะ ภาวนาเตยะภาวนาเตยะวาตุญะลาทวาอัตตะปาเอตัตเตหอดิขันธากูจีชีวิญชุบยุคนั้นกวยပြီးတော့เตဝဲဝင်သွားတဲ့အခါမှာလူတွေကတော့ပြောတယ်ဘုရားနဲ့အသက်ထွက်သွားတယ်တဲ့ဘာလဲလဲတင်စားပြီးတော့ပြောတာအသက်ကမထွက်ဘူး အသက်ထွက်သွားတော့ဒီဘယ်ပောက်ကနေထွက်သွားတော့စောက်ကြည့်နေမမြင်ရဘူးမမြင်ရဘူးအမမာကတော့ပြည့်တယ်အတ္တာတပတ္တာဓာတ်လို့ခေါ်တဲ့ဝင်လေထွက်လေချုပ်သွားတာဝင်လေထွက်လေဘာဖြစ်သွားလဲဝင်နဲ့လေပြန်မထွက်တော့ဘူးထွက်သွားတဲ့လေပြန်မဝင်တော့ဘူးဆိုရင်အဲ့ဒါအသက်ထွက်တာပဲဝင်လေထွက်လေရပ်သွားတာဝင်လေထွက်လေဘာဖြစ်လဲ ဒါကြောင့်လူတယောက်အသက်ထွက်မထွက်သလိုချင်းရှာဝင်ရပါလို့ကြာငလုံးပုံစံနားထောင်နေကြက်နဲ့နားထောင်နေလုံးလုံးဝမခုံတော့ဘူးလေလုံးဝအရှုထုံးမလုပ်တော့ဘူးအဲသွားပြီးသေးပြီးတော့မှချက်အဲ့တော့ဒီအသက်ဆိုတဲ့ဟာလေးကတင်စားပြီးတော့ပြောတာပါတကယ်ပြောရင်ဘေးတိုင်ဝင်လေထွက်လေတကယ်ပြောရင်ပါတယ်တင်နာတိပြားကနှာခေါင်းကနေပြီးတော့ဒီလေဝင်လေထွက်လေတယ်ဒီမှာလူကအဲ့နေလေပဲပြေးတိုင်ဝင်လေထွက်လေကတော့အသက်ကမ
တဲ့အခါအသက်ရှင်နေတာပဲအဲ့ဒါတည်းသွားပြီတည်ပြီလို့တတ်မှတ်တဲ့ပုဂ္ဂိုလ်အားလုံးကအသက်မရှူတော့ဘူးရှူသလားမရှူပါဘူးခင်ဗျကောင်းပြီအဲ့ဒါဆိုရင်ဘုန်းကြီးတို့မနေ့အိယာကနိုးတယ်ကအိတ်အိတ်နေတဲ့အချိန်ကိုထားလိုက်အိတ်နေတာကိုဘုန်းကြီးတို့စပေးမှာခဏိကမရဏနဲ့ခဏသေနေတာတဲ့အိတ်နေတာပါလေခဏသေနေတာအဲ့ဒါသေနေတဲ့အချိန်ဘာမှမသိသိသလားမသိပါဘူးအိတ်ပြောနေတဲ့လူကဘာသိလဲဘာမှမသိဘူးဒါနလည်းမသိဘူးသီလလည်းမသိဘူးဘာဝနာလည်းမသိဘူးဘာမှမသိဘူးသူကအဲ့တော့မင်းမိုးလေးလိုအိယာကနိုးပြီဆိုတဲ့ကအသက်ကရှူနေတယ်။ဟိုအိတ်နေတော့လည်းရှူနေတာပဲ။သို့သောနိုးတဲ့ချိန်လေးပဲပြောလိုက်ကြတယ်။နိုးတဲ့ချိန်မှာအိယာတို့အသက်ရှူတော့အိယာကနိုးပြီဆိုတဲ့ကမျက်နှာတင်းမဲ့ပြီးတော့သွားတိုက်ပါညာအပေါ်အလေးပါညာသွားပြီးလာပြီးပရိသတ်လုပ်ငန်းဆောင်တာတွေစပြီးလူလူစည်းပွားရေးအိမ်ဆိုင်ဆိုလဲဆိုင်တိုင်းတကားတွေဖွင့်ဆိုင်တကားတွေဖွင့်ရောက်မဲ့ကိုယ်ပစ္စည်းတွေထုတ်ဆိုင်မှုတွေပြန်ချိတ်ဟောသေးသမားလဲမလုပ်ရဘူးလားမလုပ်ပါဘူးခင်ဗျအဲ့တော့အဲ့လိုလုံနေတဲ့လုံနေတဲ့ချိန်တိုင်းချိန်တိုင်းမှာလည်းအသက်ကရှူနေတယ်မရှူဘူးလားရှူပါဘူးဗျာဒါပေမဲ့လို့အဲ့ဒီချိန်မှာဒီအသက်ကိုစမ်းစစ်ကြည့်တယ်ဒီအသက်ကဘာနဲ့ရှူနေတာတော့ဆိုရင်လောဘနဲ့ရှူရှူမရှူဒေါသနဲ့ရှူဒေါသနဲ့မရှူမောဟနဲ့ရှူမောဟနဲ့မရှူမာနနဲ့မာနနဲ့မရှူဒါကနဲ့ရှင်းရှင်းပြောရင်ပြင်းတိုက်ကိလေသာနဲ့ရှူနေတာဘာနဲ့ရှူနေတာရှူပါဘူးဗျာအဲ့ဒါတနည်းတော့ဘုန်းကြီးတို့ညာနေနေဝင်မိုးချုပ်လို့အိယာကရောက်တယ်ကိလေသာနဲ့ရှူနေတာလောဘဒေါသမောဟမာနရဲ့ကိလေသာကုသိုလ်ရှင်ကကိလေသာရှိတယ်မရှိဘူးလားရှိပါဘူးဗျာအဲ့တော့ကိလေသာတွေနဲ့တက်ရှူနေတယ်အဲ့ဒီအသက်မလှဘူးလေဟောဝိပဿနာတရားစခန်းနေတရားအထုတ်ပြီဝိပဿနာတရားစခန်းနေမှာတရားအထုတ်ပြီဆိုရင်ဘယ်တရားကမ္မထမ်းတိုက်ပဲဖြစ်ဖြစ်ဘေးတိုက်ဆရာသမားများကမ္မရဏစရိယဆရာများညွန်ကြားတာဟဲ့နာသီးဗျာစိတ်ပို့ဝင်လေထွက်လေမှအနာပါနဗာလဲပရိသအနာပါနကမ္မထံဘုရားကျေးဇူးရှင်မာတိဆိုတော့ဘုရားကြီးကတော့ဗာညွန်ကြားတော့ဆိုတော့ဝမ်းပိုက်ကိုစိတ်ကလေးပို့ဟေ့
And then they should tell Lily, one by the yellow, one by the pound, and pound the luma like quay. They should tell one by the noin and pay the luma quay. But one by the yellow, Japian, and the jambo, Tesare, Tesare, and they have a magistrate of Yaga, Chile, and baby of Pound, eh, Payne, Pound, eh, Payne. Tale, maybe that didn't come and leave a shoot home alone when a debug of Pound Mamala. Pay Mamala. Pound up, pay Nam Shibamala. เออดินี่โลกหลูเนี่ยပြောနေတဲ့စကားเนี่ยပဲတင်စားပြီးပြကြတယ်အတ္တမရှူပဲနဲ့နာဒီမြတ်အတ္တနာပတ္တနာထွက်လင်ဝင်လေဘာမှမလို့ရဘူး။ဘာပဲလို့လဲအတ္တမရှူတော့လို့ဘာပဲလို့လဲ။ကောင်းပြီအဲ့ဒါဆိုရင်တရားစခန်းနေမှာတရားတိုက်တွေမှာဝင်ပြီးတော့ဝိပဿနာတရားတွေအထုတ်နေကြတယ်ယောဂီတွေပေါ့လीနော်။တရားစခန်းဝင်နေတဲ့အခုလာတော့မှမကြတော့ဘူးတရားဆိုတရားစခန်းနေဖွင့်တော့ဟုတ်တယ်မဟုတ်လား။အဲအဲ့တော့တရ
ည်းရှုမှတ်နေလို့တတိကပ်ပြီးတော့ရှုမှတ်နေတယ်ဒါကြောင့်ဝိပဿနာဆိုတော့ဘယ်ဝိပဿနာနည်းပဲဖြစ်ဖြစ်ပြီးရတဲ့တတိပဋ္ဌာန်မပိုင်ဝိပဿနာမစစ်ဘူးတဲ့တတိပဋ္ဌာန်မပိုင်ဘာမစစ်ဘူးတဲ့အဲ့ဒါပဲဘယ်ကမ္မထာနည်းပဲပြောပြောမောကုတ်ပြောပြောမဟာသီပြောပြောစွန်လုံးဝေဘုကတဲ့ဝိုင်းဘာအနာဂါဆရာတဲ့ကြီးဘယ်နည်းပဲပြောပြောကြည့်လိုက်အဲ့ဒီရှုနည်းမှနည်းကိုတတိကပ်ပြီးတော့မှတ်ခိုင်းတာဟုတ်သလားဟုတ်ရင်အဲ့ဒါဝိပဿနာစစ်ပဲအနေကြလို့နေစားကြလို့စားသွားကြတာသွားဆိုရင်အဲ့ဒါဆိုလို့ရှိလို့ရှိရင်အဲ့ဒါဝိပဿနာအစွန်းဟုတ်ဘူးဝိပဿနာကတတိပဋ္ဌာန်လည်းမလှုပ်ရဘူးဝိပဿနာကဘာမလှုပ်ရဘူးလဲတတိကပ်နေရမှာဘာကနေရမှာလဲရှုမှတ်မှုနဲ့နေရမှာဘာနဲ့နေရမှာလဲရှုမှတ်မှုနဲ့နေရမှာအဲ့ဒါဘုန်းကြီးတို့တိတိကုဆရာတော်ဘုရားကြီးတက်ခွေတက်ခွေတဲမှာဘုန်းကြီးတို့နာဟုတယ်တို့ယောဂီများတရားကိုရှာတို့ယောဂီများတတိကင်းกว่าธรรมုံကင်းหงกင်းယောဂီညာတတိဥသာတော်ဘုရားဆိုတာတိတ်ွယ်တူွယ်နဲ့နားထောင်လိုက်ရရှုမှတ်မှုတတိပဒံတရားမရှိဘဲနဲ့နေရင်တော့အဲ့ဒီယောဂီကธรรมုံကင်းတယ်ธรรมုံကင်းဆိုတာဘာလဲလဲหงกင်းဆိုတာအလကားပဲလေธรรมေကုန်ဟင်းကုန်နဲ့ယောဂီညာပဲလေဒါပြောတာတို့ယောဂီများတရားကိုရှာတို့ယောဂီများတတိကင်းกว่าအမတ်တရားအမတ်တတိပဋ္ဌာန်တရားမပါ냐သူဟာဓမ္မုံကင်းဟုံကင်းယောဂီညာအဲ့ဝိပဿနာလို့ဆိုရင်ဘယ်နည်းနဲ့ပြပြတတိပဋ္ဌာန်နည်းမပါဘူးဆိုအဲ့ဒါဝိပဿနာအစင်မဟုတ်ဘူးတယ်ဒါလေးတော့မှတ်သွားဟုတ်လားဗျာတိုင်းဘယ်နည်းပြပြတတိပဋ္ဌာန်ကိုပါနေရမှာတတိရှုမှတ်မှုကိုပါနေရနော်ကထားလိုက်တော့အဲ့တော့ဒီအသက်ဝိပဿနာလို့အထုတ်တယ်ဆိုတာအသက်ရှင်နေတော့အထုတ်ရတယ်ဘာလို့တော့အထုတ်ရလဲအသက်ရှင်နေပါဗျာအဲ့တော့ရှင်နေတော့အထုတ်ရမှာတက်သေးသွားပြီဆိုဝိပဿနာတွေအထုတ်လို့ရတာအဲ့တော့ဒီအသက်ကိုလှမ်းအောင်ပြင်ရင်မေးတတ်ရင်ဘာဝနာနဲ့ပြင်ရမယ်တဲ့ဘာနဲ့ပြင်ရမယ်တဲ့လဲအဲ့တော့ပန်းပြင်တဲ့နေရာမှာအတတ်ပညာလို့ခေါ်တဲ့တရားတရားဗာတရားလဲလို့သလားမလို့ဘူးလားပန်းပြင်တော့အတတ်ပညာကိုသရတရားလို့ဘုန်းကြီးမပြောခဲ့ဘူးလားမှန်ပါဗျာကောင်းပြီအဲ့ဒါဆိုရင်အဲ့ဒါလေးပြောကြအောင်လို့ပြေးတိုင်းတရားဆိုတဲ့စလုံးလေးကိုနောက်ဆုံးမှဘုန်းကြီးအခုရှင်းတာလားတရားဆိုတာပါဠိစလုံးပဲမြန်မာလိုယုံကြည်မှုတဲ့မြန်မာလိုဘာတဲ့လဲယုံကြည်ပါဗျာမြန်မာလိုဘာတဲ့တော့ယုံကြည်ပါဗျာယုံကြည်မှုဆိုတဲ့စလုံးလေးရဲ့နောက်မှဘုန်းကြီးစကားတစ်ခုထပ်ထည့်ခြင်းပါတယ်မယုံမရဲ့ယုံမရဲ့တဲ့ဗာတယ်လေပြောမယုံရင်ယုံရင်ကျန်တော့ထောင်တော့မယုံရင်ယုံရင်မယုံမရဲ့မယုံမရဲ့ယုံမရဲ့ဗာတယ်တော့ပြောဝိပဿနာတရားအထုတ်တဲ့နေရာမှာအဲ့ဒီသရတိဟူသောပန်းပြင်သောအတ္တပညာကအဲ့ဒါနံပါတ်1ပဲပြေးသားရဲ့သူထိတ်ဆုံးကတက်လာမယုံရင်မရဲဘူးတဲ့မယုံရင်ပါတယ်လေမရဲပါဘူးယုံရင်ရဲတယ်တဲ့ယုံရင်ပါတယ်လေမရဲပါဘူးဥပမာထားပေးမယ်ဥပမာထားပေးမယ်အဲ့တော့ဘုန်းကြီးတို့တရားနာပရိသတ်ပေါင်းတော်ကောင်းတို့မယုံလို့မရဲပုံလေးကိုပြောမယ်
ဘုန်းကြီးခုတရားပွဲပြီးရင်မနေ့ကငါညာတရားပွဲရင်ဘုန်းကြီးဘကိုးပြမယ်ဘကိုးပြပြီးလို့ရှိရင်တရားပွဲဒီပွဲစဉ်တွေပေးရတာအများကြီးရှိတယ်ဟိုမော်ဘီတို့ဘာတို့ပဲလက်ပရန်တို့ဘာတို့ပဲသွားတရားရှိတယ်အဲ့ဒါဘုန်းကြီးတစ်ပတ်လောက်နေပြီးတော့ကြောင်းပြန်လာတဲ့ချိန်ကြတော့ဒကာကြီးတယောက်ရောက်လာတယ်သူဘုန်းကြီးမသိဘူးဥပမာပေးမှာနော်ဘာပေးမှာလဲဥပမာပေးပါတကယ်တော့မဟုတ်ဥပမာပေးမှာဒကာကြီးတယောက်ရောက်လာတယ်အဲ့ဘရတော့မိတိလားဗျာမိတိလားအော်ဒကာကြီးပါလေဖုံဖုံရှိလာတာဗျာမိတိလားပိတာယာတောင်းမှာဖုံဖုံတရားလာဟောသေးတယ်လေအော်အေးဟုတ်တယ်ဒကာကြီးဟုတ်တယ်လာဟောတယ်သူလည်းကိုမသိဘူးနော်သူကတော့အတိအကျပြောနေတာပိတာယာတောင်းမှာဖုံဖုံတရားလာဟောတယ်ဗျာကိုသူရောတရားနာတယ်ဟုတ်ပါပြီဒကာကြီးကဲထားပါဒကာကြီးကိစ္စတူတူချင်းချင်းလိုရင်းပြောပါဒကာကြီးဘာကိစ္စရှိလို့တပိတော့ဗျာမိတိလားကနေရန်ကုန်ကိုလာပြီးတော့ဈေးလာဝယ်တာအဲ့ဒါလမ်းထဲမှာသဘိုင်းနိုင်ခံလိုက်ရလို့တပည့်တော်ဝတ္ထုတွေပတ်စံနေကုန်သွားလို့တပည့်တော်ဘုံဘုံရှိကဝတ္ထု၅သိန်းလောက်ခဏချီပါပတ်စံလာချီတာဘာလာချီတာဘယ်လောက်လာချီတာဘယ်နှသိန်းတော့သူ့ကိုဘုန်းကြီးသိလားသိပါဘူးဗျာသူပြောတာတွေဘုန်းကြီးယုံရမှာမယုံရပါဘူးဗျာယုံရမှာလားပြောမယုံရပါဘူးမယုံရဘူးလေအဲ့တော့ဘုန်းကြီးနေရာကစဉ်းစားကြည့်လေပြည့်တိုင်အဲ့တော့ဘုန်းကြီးကတသောလောက်ဆိုရင်လည်းပဲရော့အင်ယူသွားလို့ပေးလိုက်ရဟုတ်တယ်ဘုချီတာကဘလောက်တောင်းလဲဘုံဘမင်းကြီးလာပဲကြွတော့သူရောဆက်ပါမယ်ဗျာအရေးကြီးလို့ပါဗျာဘုံဘဗျာဝတ္ထု၅သိန်းလောက်ချီပါဗျာဆိုတော့ဘုန်းကြီးသူ့ကိုချီလိုက်ရမလားမချီလိုက်ရဘူးလားချီရပါဗျာဟေးချီရပါဗျာဂျီဟုဘာဖြစ်လို့လဲမချုံဘူးဘာဖြစ်လို့လဲမရေးသားရသူပြောတာတွေဘုန်းကြီးလက်မခံနိုင်ဘူးဟုတ်တယ်ဟုတ်လားဘုန်းဘဒီမှာတရားဝဲရှိတယ်ဆိုတာဟုတ်လမ်းမှာမထောင်ထားတာပဲဘယ်သူဖြစ်ဖြစ်ဖတ်သွန်းသိတာပဲဒါတော့ဟုတ်တယ်မဟုတ်လားဘယ်နိုင်နေမထောင်ထားဘူးလားထောင်ထားပြီသူဖတ်လာပြီးတော့လာပြောတော့ဘုံဘပြည်သားတောင်းဝတရားလို့တော့မေတ္တိလာဘုံဒီပြောဒီပြပြဟုတ်လားမဟုတ်လားလည်းမသိဘူးစားကလေးရွာလဲသူဖတ်ကြည့်သိတာပဲသူနာလာတယ်မနာတယ်လည်းမသိဘူးလေဟုတ်တယ်မဟုတ်လားရင်းရင်းနှင်းနှီးဆိုရင်လည်းတစ်မျိုးပြည့်တယ်သူလည်းကိုလုံးဝမသိဘဲနဲ့တော့ဘုန်းကြီးကိုလိပ်စာယူပြီးတော့လိုက်လာပြီးတော့ဘုန်းကြီးပတ်သက်ရှိပါသလိုဘုန်းကြီးကသူပတ်သက်ရှိလို့ဖြစ်မလားပြောသူကဘုန်းကြီးယုံလို့ရမလားမယုံရင်မရဲဘူးမယုံရင်ဘာဖြစ်လဲဖြစ်ပါဘူးဗျာအားဒကာကြီးမရှိဘူးမရဲဘူးသူ့ကိုမချီးရဲဘူးချီးရဲပါမလားဖြစ်ပါဘူးဗျာမယုံလို့ဘာဖြစ်တာတော့ဖြစ်ပါဘူးဗျာယုံလို့ရဲပုံလေးပြောမယ်ယုံလို့ဘာဖြစ်လဲဖြစ်ပါဘူးယုံလို့ရဲပုံလေးပြောမယ်ဒီပေးတာကြီးဘုန်းကြီးเจ้าမှာเจ้าဆောက်နေတယ်ပတ်စံလုံးနေတယ်ဟရိဝေဒရှင်ကဘုန်းကြီးဒီနေ့ညပေါ့လေဘုန်းကြီးမနေ့ကကမနေ့ကမှပေးရင်ပေးဒီနေ့ညဘုန်းကြီးပတ်စံချီးမယ်ဒီဝေဒရှင်ကဘုန်းကြီးသိန်း900လို့ချက်တယ်ဘယ်လောက်လို့ချက်လဲချီးမလားဟမ်ဟမ်အလုပ်ကြအောင်ဟဲ့ဟမ်ချီးဦးလားဒီမျက်နှာမရှုံရဘူးလားပြောဒီမျက်နှာမယုံရဘူးလားမှန်ပါဗျာယုံရင်ပါဖြင့်လေသိန်း900ဘယ်လောက်လဲမရင်သာမြေသားကအဲ့ဒါမလိုက်တာအဲ့ဒါပဲအဲ့ဒါဆိုသိန်း900ချင်းချီပါမယ်ဗျာနေမယ်ကအေးယူပါယူပါဗျာပြီးရောဗောဒါဗဇတ်နဲ့ချီဗဇတ်နဲ့ပေးနေငကိုတည်းကဒီလိုဖြစ်မှကြောက်လို့ဥပမာပေးနေတာလို့ပြောနေတယ်ဥစားကိုခွတ်တော့ကြပြီတကူလေးကဘုန်းကြီးတကားပလင်ခါရတယ်ဥပမာပေးနေတာလို့ဗာပေးနေတာတော့ဘုန်းကြီးကလည်းဗဇက်ကချီရတာပြည်သားကလည်းဗဇက်ကချီတယ်ချီလိုက်ပါလားတထောင်ရှိတော့ဗာဖြစ်တော့လို့တကယ်ပေးရမှာကြတယ်ငြိမ်းလို့တို့တော့အောင်ပါဟာဩပါဗျာသိမ်းမလို့ရှိမှာတော့ချီမှာလားယုံနေလေမယုံဘူးလားအဲ့ဒီဘုန်းကြီးလိမ့်စာရှိတယ်တယ်လီဖုန်းနံပါတ်ရှိတယ်တရားဥပဒေတကိုင်းကြီးအကြောင်းကိုလည်းကဲဗာမငါတို့ပတ်စံ900မပေးလိုက်တောင်းပါဘောဗာရတယ်ဒီဘုန်းကြီးအောင်မတတ်တရှိလုံးကြီးပါလားဒလိုလာမှာပေါ့တရိဇာကလည်းပြင်ညာပြောဘကိုးဆရာတော်သိန်း900မေတိလာတောင်းပါရှိသွားတာပြည်သားတောင်းရှိတော့ပြန်မပေးအမြန်လာဆက်ပါဒလိုလုံးပြမှာပေါ့ခုတ်တယ်ဘောလားဓာတ်ပုံလေးရှိနေတာဓာတ်ပုံနဲ့ကြော်ညာလေးဆောက်ကပြမှာပေါ့ဖမ်းမှာဒါသိန်း900လိမ်သွားတာဆိုရင်ဘုန်းကြီးပြေးလို့လို့မလားမလို့ရင်ဘာလို့မှာတော့ပြောအဲဒီမှာပြောမယ်ဘုရားရှင်အဲ့ဒါပဲမယုံရင်ဘာဖြစ်လဲမယုံပါဘူးဗျာယုံတော့ဖြစ်ပါဗျာ
อ๋อดิชาတော့မလိမ်လောက်ပါဘူးချိလိုက်ကြဆိုဟုတ်လားဘယ်လောက်တော့ဘယ်တော့တော့ဩမထွက်လာပြန်ဘူးမနေ့ပြင်ကပါဘုရားလို့လုတ်ပါဟဲ့ဘယ်တော့ပြေးမှာတော့ဘယ်တော့ပြန်စားရမှာလဲမစားနဲ့ဘုရားလို့ပြောလိုက်တယ်လေးပြောပြနေတယ်ဘုရားနဲ့မှတ်တာတော့ယုံရင်ရဲတယ်ယုံရင်ဘာဖြစ်လဲ အဲ့တော့ဝိပဿနာတရားအားထုတ်တဲ့နေရာမှာအဲ့ဒီနတ္တတရားဟာဗာတယ်လေယုံနဲ့ပုဂ္ဂိုလ်ကြတော့ရဲရဲတင်းတင်းအားထုတ်တယ်ဘုရားရှင်မယုံနဲ့ယောဂီကြတော့ဒါမှမနဲ့ကြတော့သုံးနာရီခွဲဟိုကကျင်းမောင်းကြီးကခောက်ပြီးတောင်းဆိုဟုတ်ခောက်ပြန်စိုးရှိသေးတယ်တရားယုံရင်ယောဂီထားတယ်ကျင်းမောင်းခောက်နေတယ်မောက်ခောက်တောက်ခောက်စိုးရှိသေးတယ်ဘာဖြစ်ဘာဖြစ်သူများတွေမျက်နှာသွားသိတယ်သူမထားခဲ့ အတင်းဆောက်ဆွဲတော့အော်အော်ဘုန်းကြီးကြီးပါတယ်အိမ်မှာတော့ခွန်ငိုင်းဝတ်တာအိမ်နဲ့ဘာဆိုင်လို့ဒါဦးတရားကြီးတာပါတော့တရားအထုတ်ပါတယ်ဆိုသူ့စည်းကမ်းတိုင်းနေရာမှာပေါ့ဟုတ်တယ်မဟုတ်လားအဲ့တော့မအရှင်ဘုရုနဲ့ထားတော့ယောဂီတွေပဲပခုံးမုန်တဲ့ဘက်ကဆောက်ထိုးတင်ထားတာကတစိ့ကအပေါ်ရောက်ကျင်ပါတယ်မရောက်တစိ့ကနောက်ပါအဲ့ဒါယောဂီတစိ့ရှိတယ်မေတ္တီလာပြောတာမဟုတ်ဘုရုပ
တဲ့ဓမ္မုံနဲ့ရာပြီးငကိုတဲ့ရဓမ္မယောဂီနေရာချတဲ့ကတပည့်တော်ကဘုရားတဲ့ညောင်းတလို့တဲ့တိုင်နေနာပေးပါယောဂီကဘုန်းကြီးထားတဲ့နေရာမနေဘူးဘယ်ဟုတ်မလို့သူ့ကြံတဲ့သူ့ဘိုးသူဟာမဟုတ်ဘူးဒီနားနေဆိုမဟုတ်ဘူးဘုရားဒီနားနေလို့မရဘူးတိုင်မိတာဟုတ်သူဟာအဲ့ဒါတိုင်မိပြီးတော့မှတ်ဟဲ့ဆိုမှတ်တယ်တစ်ဖောင်းတစ်ဖောင်းတော့မှတ်တယ်အနာပါဏထွက်လေဝင်တစ်ချက်တစ်ချက်တော့မှတ်သေးတယ်အဲ့ဒါ၅မိနစ်လောက်၁၀မိနစ်လောက်နေလဲနေပါအဲ့ဒီယောဂီဘာဖြစ်လာတော့ဘယင်တိုင်းဘာတွေသဘောကျနေတယ်မသိမျက်လုံးစုံဝဲပြီးတော့ခေါင်းတွေညှိတော့တာပဲဘာဖြစ်နေလဲမယုံလို့မရတာဒီလိုရှိအဲ့တော့ဈာန်မိတ္တနိဝရဏဆိုတာရှိပါတယ်ဘယင်တာဘုန်းကြီးတို့တဲ့စိတ်အညစ်အကြေးမှာနိဝရဏတရား၅ပါးထဲမှာဈာန်မိတ္တနိဝရဏရှိပါတယ်တကယ်ရဲတဲ့ပုဂ္ဂိုလ်တကယ်ယုံကြည်လာတဲ့ယောဂီပုဂ္ဂိုလ်ကြတာဟဲ့ဒါလောက်တော့ငိုက်နေတာဟဲ့ထိုင်မှမဟုတ်ရပ်မှမယ်တရားနဲ့ဣရိယာပုတ်၄ပါးလုံးမှလည်းရတယ်ဣရိယာပုတ်ဘယ်နှပါးမှလို့ရတယ်ရပ်မှလုံးမှမရဘူးဆိုရင်ဈေးညံ၆ရပ်မှလုံးမရရင်ဘာလုပ်ရမလဲဈေးညံ၆ပါဗျာတရားထိုင်တာမဟုတ်တရားမှတ်နေတာတချို့ကလည်းတရားထိုင်နေထိုင်မှထိုင်နေထင်နေတာဖခင်ကဣရိယာပုတ်၄ပါးလုံးမှတရားမှလို့ရတယ်ရသလားမရဘူးလားအဲ့ဒါရှင်မောကလန်တော့သောတာပန်ရှင်မောကလန်ကဟိုရှင်သာတိပုတ္တရာရှိကတရားနာပြီးတော့သောတာပန်တီးတာတီးပြီးတော့အဲ့ဒါရှင်မောကလန်တရားမှတ်တာရှင်မောကလန်ငိုက်ဖူးတယ်ရှင်မောကလန်လည်းငိုက်တယ်ယဟနာဖြစ်ခင်ပေါ့ယဟနာဖြစ်သွားရင်တော့ငိုက်တော့ဝေးတိုက်အဲ့ဒါယဟနာဖြစ်ခင်ငိုက်တော့မြတ်စွာဘုရားကရှင်မောကလန်ကိုအိမ်ငိုက်ပြေချောင်းတရား9ပါးအဲ့ဒါမြတ်စွာဘုရားဟောထားတာရှိတယ်ထားလိုက်တော့ဒီနေ့ညဝိပဿနာတရားဟောတာမဟုတ်ဘူးဇလန်းသွားမှာဘုဆယ်နာရီထိုးနေပြီကိုရှင်ဒီဇလန်းကမစားရသေးဘူးအဲ့ဘုန်းကြီးပြောတယ်တရားသောသောစာလို့သောသောစာမရဘူးရှစ်ခွဲမှဆိုအဲ့ဒါ10ခွဲသွားမှာပဲ17နိုင်ထိုးရင်ထိုးသွားလိုက်မယ်အဲ့ဒါသောအောင်တော့ဟောရလိမ့်မယ်ဟောလာမရေးတတ်ရဲ့အဲ့ဒါ၄ရှိတယ်ထင်တယ်ဘယ်ငံကြမလာနဲ့သိ900ချီမှကြောက်လို့ဘာမှမဟုတ်ဘူးဟုတ်လားဒါအဲ့တော့ပြောမယ်ပြောမယ်မယုံလို့မရေးတာယုံရင်ရဲတယ်မယုံရင်ဘာဖြစ်လဲမရဲပါဘူးအဲ့ဒါမယုံရဲဖို့ယုံရင်ရဲတယ်အဲ့ငိုက်နေပြီကိုကိုကိုတည်တယ်ငါသီနာမိတ်တာနိဝရဏဝင်နေပြီဆိုရင်ဘာပေတေကုတ်ကပ်ပြီးတော့ဒီဂဒဘာကိုလဲအေးရဲလဲမဟုတ်ဘူးနှခါရှုံးတာပဲရေးတာနှခါရှုံးတာတရားလဲမရဘူးအေးရဲလဲမဟုတ်ဘူးတရားဟောရလားမရပါဘူးအေးရဲကောခမစောင့်နေချင်အောင်လဲအေးရတယ်လို့အေးရဲဝါလားမဟုတ်ပါဘူးဘယ်နှခါရှုံးလဲနှခါရှုံးတာမဟုတ်ပါဘူးဘာလို့မှလဲဘာလို့မှလဲမရတာမယုံရင်မရဲဘူးယုံရင်ရဲတယ်ရဲရဲတင်းတင်းအထုတ်ဝိပဿနာတရားအထုတ်လဲဒါနလုံးလည်းရင်းရဲတင်းတင်းလုံးသီလဆောက်တည်လည်းရင်းရဲတင်းတင်းဆောက်တည်တရားကအရေးကြီးတယ်။ဘာအရေးကြီးလဲ။တရားအရေးကြီးပါဗျာ။တရားဟာပန်းပြင်းသောတတ်ပညာ။တရားဟာဘာလဲမရေးတာ။အဲ့တော့ပန်းပြင်းသောတတ်ပညာမတတ်လို့ရတော့ဘိတော်မရေးတာကြီးသူ့အောင်တလားအားထုတ်လည်းပဲ။ဘာညာမတတ်မလား။ဘာလို့တရားကနဲတယ်ရောတရားအားနဲ့နေတော့ယုံကြည်မှုကနဲနေတော့မယုံတော့မရေးဘူးမရေးတော့မမှတ်တကာမှတ်တကာအထိုင်ဆိုတော့သွားထိုင်နေတယ်ပြန်လာပြီးစကားတွေဖောက်ဖို့အောင်ပြောနေတယ်ဘာမှပြီးရှေ့တမာတိနောက်တမာတိဆက်နေရမှာ။မိပွင့်ရောက်ကြားခဲ့တော့ဆိုတာဖြေတော့ကမိချင်းမရှိဘူးမိချင်းမရှိတော့ဘာလို့ရတော့ဝဇိန်းတစ်ခုပေါ့ရတာဝဇိန်းတစ်ခုကိုဘာလို့ရတာလဲ
ချက်တရားပြည့်မှမိတောက်မယ်ဆိုရင်မနာမနဲ့တရားပြည့်အောင်ပို့မှမိတောက်တာဟုတ်တယ်မဟုတ်လားဟုတ်ပါပါအဲ့တော့အချက်50လေးလေးပို့ပြီးတော့နေုံခဏခြားထားအောင်မယ်ဆိုပြီးတော့နောက်ပြန်ပို့တဲ့အခါကျတော့51ကစလို့ပြန်တော့တက်ကပဲပြန်စားရတယ်ဟုတ်တယ်မဟုတ်လားဇက်တိုက်ပို့ရတာမိဖို့ရောက်ကြဆိုယောဂီဝိပဿနာလေးကအထောက်လို့ဆိုတယ်ဇက်တိုက်အထောက်ရတာတရားနာခြင်းတက်နာလိုက်တယ်မှတ်ခြင်းတက်မှတ်ရပြီးပြန်လာဖောက်ဖွဲ့နေအောင်စကားတွေပြောနေတာဟာတမာတိကမဆက်ဘူးရှင်းတမာတိနောက်တမာတိမဆက်တော့တမာတိတော်တော်နဲ့မရအောင်တမာတိတော်တော်နဲ့မရအောင်ဝိပဿနာဉာဏ်ပညာတော်တော်နဲ့မလာတော့အဲ့ဒါမထဘိတော်ဘိတော်ဘိကြုံတော့ပြောခဲ့ပြရတယ်အဲ့ဒါဒီတရားကိုတရားစကားဝင်မဲ့ယောဂီတွေရှိမှာပါဒီထဲမှာအဲ့တော့ရှိတဲ့ပုဂ္ဂိုလ်တွေမှားခဲ့တယ်တရားဒီစကားကိုကြောက်တယ်ဘာလဲပြောတရားအထုတ်တဲ့ပုဂ္ဂိုလ်ကစကားနဲ့ရတယ်ဘာနဲ့ရတယ်စကားနဲ့ရတယ်ဘိတော်ကြီးစကားတွေဖောင်ပွင့်အောင်ပြောအဲ့ဒါမယုံလို့မရတာယုံရင်ရတယ်ဘလောက်အထုံးမှလဲအများဆုံးရ9ရက်ပေါ့အများဆုံးရ10ရက်ပေါ့ဒီ9ရက်10ရက်လေးတွင်ပါဘူးတစိုက်မှမှလဲရရင်တင်တင်အထုံးအောင်ပါဘူးမဟုတ်သိကြံလျှောက်ရှင်တို့လည်းမလျှောက်ဘူးစကားတွေထိုင်များဘယ်လိုလဲအဲ့ဒီတော့တကြောင်ဒီအသက်ကိုဝိပဿနာလို့ဆိုတာဒီအသက်လေးစူနိုင်လို့ရှိုက်နိုင်လို့အချိန်မှအထုံးရတာမို့လို့ဒီအသက်ကိုဘေးကတည်းရဲ့အလှဆင်ခြင်းရင်ဝိပဿနာနဲ့အလှဆင်ဘာနဲ့အလှဆင်နဲ့ဧဒာကြောင့်ဘဝနာကိလေသာနာသာဒနာဘာဝေနာအိမသာဇိဝိတ္တာဘာဝနာနာမသာရောဘဝနာကိလေသာနာမြောင်များစွာသောကိလေသာတွေနဲ့သာဒနာဘာဝေနာမြဲမပြတ်ဆက်ဆံ၍နေကြရလေသောကြောင့်အိမသာဇိဝိတ္တာဟောဒီအတ္တယသာရောနာမနှင့်သာရမိဒီကဘာဝနာဘာဝနာတရားဘာပဲရလို့တထဘံကောင်းစွာမသွေမသာထိုင်ပါပေတော့တတိဘုရားမြတ်စွာဘုရားယုံကြောင်းမကြီးဝိသခါကိုဟောတဲ့တရားပြန်ထုတ်လိုက်ရင်ဘေးသတ္တရေစီဝါဥစ္စာတိဟူသောပန်းပုံကြီးတကပန်းပွင့်တွေကိုအလှဆင်ခြင်းရင်ဒါနပန်းတဲ့ဆင်ပါဒါနပန်းကုန်တကုန်ထွက်လာဟောဒီခန္ဓာကိုယ်ကြီးကိုအလှဆင်ခြင်းရင်သီလနဲ့ဆင်ပါ။ဘာနဲ့ဆင်ပါ?သီလနဲ့ဆင်ပါဗျာ။သီလပန်းကုန်တကုန်ထွက်လာတယ်။ဒီအသက်ကိုလှလှပပပြင်ခြင်းရင်ဘာဝနာတဲ့။ဒီအသက်ကိုလှလှပပလေးပြင်ခြင်းရင်ဘာနဲ့ပြင်ရမလဲ?ဘာနဲ့ပြင်ရမလဲ?ဒါကြောင့်ဆိုလိုက်ပန်းပြင်မုံအာ။ပန်းပြင်မုံအာ။မြဖေယ။မြဖေယ။ဩကြာဒေသနာ။ပန်းပြင်ဘုံအားမြတ်ဖေယဩကြာဒေသနာမသေးခင်မှာပန်းကိုယ်သာကောင်းစွာပြင်ကြပါမသေးခင်မှာပန်းကိုယ်သာကောင်းစွာပြင်ကြပါပန်းကုန်လေလှဘဝလှธรรมะนิยโยราธรรมะนิยโยราปังกุเลหลาปังกุเลหลาวะวะหลาธรรมะติยโยราธรรมะนิยโยราองค์สาการันตินาการันติอิมันธรรมะเทศนันตัทธาระกะเกเวลุวะณีวิหารันโตตุธรรมะเทวะพุทธังอารัพพกะเทศิဩဇာကရတိနာကရတိအိမဓမ္မဒေသနာဩဇာကရတိနာကရဆရှိသောဣတရားဒေသနာတော်မြတ်ကိုတထလုဏတော်ဇယံဖယားမြတ်စွာကရာဇကေဟေတောင်ကြီးငါလုံးဘိဘုံကကိုရာဇကျော်ခေါ်တဲ့ရွှေမြို့တော်မှာဂလန္တကနေဝဘေရှင်းနဲ့ပေါင်းတို့ကိုအစာကျွေးပြီးမိမယ်ပေးရလဲဖြစ်ပေသောဝေလူဝနေဝါတော့ပညာဝေလူကိုခေါ်တဲ့เจ้าအရာမှာဝိဟာရတော်ဟောရပဒလေးလေးပြင်းများကြီးရွှင်ပြုံးတည်သုံးဆမဲ့တော်မူနေစဉ်ခန္ဓာလစီတုံးကသုဓမ္မာဒေဝဗုဒ္ဓံသုဓမ္မာလို့အမည်ရတဲ့နာသားတစ်ပါးကိုအာရဘအကြောင်းပြု၍ကတိသိကရုဏာရှိသောမေတ္တာအားဖြင့်မြင်ကြတော်မူခဲ့ပါပေတည်း။သာသာသာ
ရရှင်ကိုယ်တော်မြတ်တောင်းကြီးငါလုံးပိတ်ဖို့ကခိုးရသည်ကျိုးဝေလုံးဝွှေကြောင်းတော်မှာကိန်းအောင်စံပြောမွေလျော်တော်မူနေစဉ်ကာလဟုတ်တော်ထဲမှာပြင်းတယ်အရိညာဝါသည်တဲ့တောရမီပြီးတော့တောကြောင့်တောင်းကြောင့်ခေါ်အောင်ပြီးတော့တောထဲမှာသတင်းသွားတုံးနေတယ်ယဟနာကြီးတုံးပါတယ်တောထဲမှာသွားသတင်းတော့တော်ဆူ တရင်ဝါလာကျွတ်တော့တရင်ကျွတ်လာပြီလေဘွာရဏဘွဲကြီးပြီးတော့ယဟနာကြီးတုံးမှာတိုင်မင်းရတယ်တို့ဘုရားမြတ်စွာမဖို့ပါဒါလဲကြာပြီတရားမနာရတာလဲကြာပြီအဲ့တော့တရင်လဲကျွတ်သွားပြီဆိုတော့ခီးလဲသွားလို့ရပြီအဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ရှိတော်မူတဲ့ရာဇကျိုးဝေလုံးဝွှေကြောင်းတော်ဘုရားဘုရားသွားကြသို့တရားနာသွားကြသို့ဆိုပြီးတော့ယဟနာကြီးတုံးမှာတိုင်မင်းပြီးတော့ဖေးတိုင်အဲ့ဒီတော့ကြောင့
ဆောင်းငံကြီးရောက်တော့ရွာတကြီးတရွာတွေ့တော့အဲ့ဒီရွာထဲဆောင်းဝင်ခန်းရွာတိတ်တဲ့ဘင်းကြီးအောင်ဆုံးဖုံးပြီပြီးတော့ခရီးချက်ပြီးတော့သွားလိုက်တာမိုးကလည်းချုံနေပြီအဲ့ဒါဘယ်လိုမျက်စိလဲပြီးတော့လမ်းမသွားလဲမသိဘူးဘုရားတိုင်တခါတည်းအဲ့ဒီမှာကြံငင်းကြီးတွေရောက်သွားအောင်ကြံငင်းကြီးကလည်းလူတရားကျော်ဝါတပြန်လောက်ရှိမဲ့တယ်ကစိမ့်ဆိုပြီးတော့အိန္ဒိယကမြေကောင်းတယ်ဘုရားတိုင်ဘုရား
ကြီးရတယ်ဝါတပြာမကောက်ကြံကြီးရတယ်အတုတ်ကြီးကြီးအဲ့ဒီကြံငင်းကြီးကိုဘယ်သူပိုင်လို့ဆိုရင်မိစ္ဆာဒိဋ္ဌိပုံနာကြီးပိုင်တယ်ကြံငင်းပိုင်ရှင်ကြီးကိုကြံငင်းတထေးကြီးကိုအဲ့ဒါသူကြံငင်းကိုသူများခိုးမှကြောက်လို့ခိုးမှကြောက်လို့ခုတ်သွားမှကြောက်လို့ကြံချိုးပြီးတော့စားမှကြောက်လို့လူစောက်ညစောက်နာရတာဆက်ရှိစကိုးလောက်ရှိမှတင်တယ်ကောင်းလေးတယောက်သဘောတာပါလားသူက အဲ့ဒါညတိုင်းလူစားကိုပြီးလို့ရှိရင်လက်တလားပြေလက်ကတခါသွားထုံပေါ့တလား၃တောင်းပေါ့အေး၃တောင်းပြေမယ်မင်းငါကြံငင်းစောက်ပြီးမစောက်ပြီးညနေမိုးချုပ်ချိန်ဆိုမိုးလေးမချုပ်တော့ကျုပ်လေးနိုင်ခွဲ၅နိုင်ဆိုရောက်လာပြီဘယ်နဲ့မိုးလေးပြန်ကြံငင်းစောက်အဲ့ဒါနေဝင်ပြိုးပြန်မိုးချုပ်စံလူလုံးမခွက်တော့ခွက်အချိန်အဲ့ဒီကြံငင်းကြီးတွေကိုမျက်စီလည်ပြီးတော့ရဟန္တာကြီး၃မှာဖို့တို့ဒီတို့နဲ့ဆ
พระญาติญาติญาติโยมเวลุวะช่วยเจ้าหนอมาเกี้ยงซาเปียวมวยเลือดหมูนี่ล่ะไอ้นั้นก็พระญาติตั้วมวยหมดพระญาติตั้วนามะลุญาติญาติโยมยောက်บ่ลุ3นาทีหลอกตั้วอย่าอ้อมแม่พระญาติเชิญพระญาติโหลลั้นเลยลาบิไอ้นั้นก็บ่รู้ลุบ่แลบ่ว่าแลบ่หนีบิเชิญพระญาติโหพระญาติเสียตั้วลุฉิกินเล็กเข็มตาผู้พระญาติมวยป้อมวยซูดิป้อเด้พระญาติเชิญพระญาติ ခရီးဆက်ဖို့မတင်တော့ဘူးဗျာမတင်ဘယ်လိုလုပ်မလဲတခါလေးဒီတရင်သုံးပါဗျာလမ်းကြီးလိုက်တော့ဘင်းသူကတော့ပြောတာတရင်သုံးတာပြောတယ်လမ်းကြီးလိုက်တော့သူနေတဲ့တဲလေးကမြေဆိုင်တဲလေးလေးဆိုင်တဲလေးအပေါ်ကရှိတာလေးဖြစ်တယ်လို့ကာပြီးတော့ကောက်ရိုးလေးခင်းပြီးသူစောင့်နေတာဟုတ်တယ်မှာသုံးပါတရင်သုံးဝယ်ဆိုတော့ဆရာတော်ကြီးတွေကရဟန္တာကြီးသုံးပါကအာနာသွားတယ်အာနေပါသေးတခါလေးဟာတခါလေးတောင်းဝန်ဖြ
chicken like him without ya. The widow was in the other Amanan and the widow chasing down somewhere. The Daha Bam Bianet Dabina. The Ravarele. There went our widow, the mother's own boss, I told our widow. The Kane Eddie Jan Bene, hold on. Don't do, don't do, he's selling, I don't know, don't be on the cope like. ก็ภิกษุชัชชินตุยตุตื้นดูภิกษุบาลุตะเลไอ้นี่มันจําเป็นเลไดใส่เตภิกษุจันยั่วดิဖြတ်ပြီးတော့မိုးတယ်အခင်းကတော့ကောက်ရိုးတွေရှားပြီးจําပတ်ဒီစัจจะပြီးတော့ခင်းဘုံဘုံကြီးတို့သင်္ကန်းပါပါတယ်အတုကုတ်သင်္ကန်းကြီးပါတယ်ပေတပြီးတော့ကာပေးမယ်မြန်လိုက်တာကြောင်းလေးတွေကြောင်းဆောက်တာတပါးကတော့တပြီးတော့နေတယ်တဲလေးတွေမှာသတင်းသုံးပါဗျာတပါးကဒီမှာသတင်းသုံးပါဗျာနောက်တပါးနဲ့တပြီးတော့ဆောက်ပေးမယ်ဗျာ
ီးတော့သူရှိတဲ့အဝိတ်လေးတွေနဲ့အစိုးဆုံးလေးတွေကာယံပြီးတော့ကောက်ရိုးလေးခင်းပြီးတော့အဲ့ဒီယဟန္တာကြီးသုံးပါးကိုဘေးတိုင်းကြောင်းဆောက်လှူတယ်။ဘာဆောက်လှူလဲ?ကြောင်းဆောက်ပါဗျာ။ဘီလာမေတမုံမမပါဘူး။အုတ်ခဲတခဲမမပါဘူး။တတ်တချမမပါဘူး။တန်တချမမရိုက်လိုက်အောင်။
ยาหีจองอาจองเลยยาหีจองครับเอ้าตู้เข้มบ่ผู้ตู้ใบหน้าบ่ผู้ดิจังเนี่ยดังนั้นแม้กะเลียตู้บ่ตัดมาทางดิกองเลียอ๋อตู้เมียบ่เพชรสีอ๋องาสอดๆคายนะงาเพชรสีดุผิดปีดังนั้นแม้กิจาบ่สิงาจ้องตะกาผิดคันอยู่เว้ยเอ้ามันเนี่ยเปลี่ยนตัวยินปุญญาจีโอပြောมั้ยตะเทจีครับจนญาก็จำเป็นอเป็น30เข้ามีบาเลยจนละษาแรกก็นี่ผัดป่ะอ๋อจันทร์ช่องบ่หลอกตามละเว้ยอะมะต้องตา50ตะยาบ่ผัดป่ะจนละษาเด้อะเอ้อละบะยิตะเตยตระตะยาရှိได้ปู่โกจะတော့แน่ๆเลยเนี่ยแหละละออกเปลี่ยนเนาะยายีจ้องเล3จ้องพี่ตัวยานายี3มาตะเรง3ตัวโหบะเทมาตัวนี่ย่า9นายี10นายหลอกจะတော့ถ่าพี่တော့จี้เด้ยานายี3เจ๊เสร็จดอมูนี่ละบ่หมูยานายี3มาต่ายแม่นะဒရန်တရားတဲ့အာကောင်းတာပဲခလေးချိမြောက်ကြဆိုရင်ခလေးပုဂ္ဂုဆိုရဘာလို့မလဲတညလုံးမကျင်းဘူးရဟန္တာကြီးတွေအဲ့ဒီထဲမှာပြည့်တဲ့ဒီနေ့ကစကားနဲ့နားလည်အောင်ပြောလို့တရားမှတ်နေတာတမာဘဝင်စားတော်မူနေတယ်လုံးဝလျောင်းဆက်ခြင်းဣရိယာပုံမလို့တမလင်ကိုထိုင်းနေကြတာတုံးပါညာတဏှာကြီးကိုထားကြည့်လဲတမလင်ကိုရယ်ဘယ်နဲ့နှစ်နာရီထားကြည့်လဲတမလင်ကိုရယ်ပဲဝင်းတာလိုက်တာမပြောနဲ့တော့သူလည်းမအိပ်ဘူးဝင်းတာနေတော့အိပ်မပြောဘူးအမလေးငါဆောက်ပေးတဲ့ယာယီเจ้าဘုရားအရှင်မြတ်ကြီးတွေတရားဝတ်တော်မူနေကြတယ်ကြောင်တကကြံကြောင်တကဝန်တာလိုက်တာဘယ်နဲ့မိုးလင်းအာယုန်တက်ရှိတဲ့ဆံလေးပြုတ်ပြီးတော့ယန္တာကြီးသုံးပါးကိုဆံပြုတ်ကတ်တယ်ဆုံးပြုတ်ကတ်တယ်ပြီးတဲ့အခါကျတော့ယန္တာကြီးသုံးပါးအကြီးဆုံးဆရာတော်ကြီးကတရားဟောတယ်အေးမင်းဒီပြုတ်တဲ့ကုသိုလ်ကောင်းမှုမင်းလိုတဲ့စုတောင်းမင်းကြောင်းတကလည်းဟုတ်တယ်ကွဆုံးတကလည်းဟုတ်တယ်ကွအနုဝါဒနာတရားဟောလို့ပြီးတော့ကဲမိုးလည်းလင်းပြီတကလေးရေတို့လမ်းပြအောင်ဟဲ့ကျမပြမယ်ဗျာနေုံနေုံရှင်မရတော့ခဏလေးသတင်းသုံးအောင်ကြံငင်းနဲ့ဆင်းသွားပြီးတော့ကြံကြောင်းသွားခုတ်ပြန်တယ်ခုတ်ပြီးတော့ကြံခွန်နေသိင်းပြီးတော့၃ဘိုင်းပိုင်းပရေးတိုင်၃ဘိုင်းပဲပြီးတော့တစ်ဘိုင်းတစ်ဘာစီလို့ဟက်ကလေးဒါဘာလို့ခေါ်လို့ပါပါဗျာဒီကနေ၂နာရီလောက်သွားရအောင်ဒီတောက်ဆောက်ပါလူလည်းမရှိတော့ဘူးဗျာတဲလည်းမရှိတော့ဘူးဗျာအဲ့တော့ရှင်မြတ်ကြီးတို့လမ်းထဲမှာစွန်ကြိမ်မင်းရင်လဲမမင်းရင်လဲမမေးဘူးရေကပ်မယ်လို့မရှိဘူးဗျာအဲ့တော့ရေစားပြေးရေငှပြေးကြံလေးဆုပ်ဆုပ်ပြီးတော့ဖုံးဝေးပြီးတော့နန်းနန်းနေနေကြွတော်မူကြပါဗျာတပည့်တော်လမ်းပြမယ်ဆိုပြီးတော့လက်ကစင်းရောအောင်လိုက်ဖို့ဘယ်ဘက်ကို꿰လိုက်ပြန်နည်းနည်းလေးညာဘက်ချိုးမယ်ဟိုဘက်ရောက်လို့ရှိရင်ရှင်များတို့လမ်းမကြီးတစ်ခုတွေ့မယ်တဲ့တဲ့တာတက်သွားတော်ဗျာလမ်းပြကုသိုလ်ကြောင်းဆောက်တဲ့ကုသိုလ်ကြံကြောင်းလူရတဲ့ကုသိုလ်တရားနာကြီးတွေကြွတော့နောက်ကလောက်ချီပြီးတော့မမြင်ရတဲ့အဆုံးကြောင်းကပြန်လာပြီးတော့ကိုင်းငါလည်းရွာထဲပြန်တော့မယ်ဒါတွေသိမ့်သွားအောင်ပါပဲဆိုပြီးတော့အဲ့ဒါနှိကျက်တွေဘာတွေဖြုတ်အကြံကြံရွက်တွေအဲ့ဒါတွေစုပုံပေါ့သူတူတူဖြောက်ထားတဲ့ယာယီကြောင်းလေးတွေဖြတ်ရင်းနဲ့သူဝဲမြောင်ဝမ်းသာဖြစ်နေတာတခါတည်းအမှမထင်တဲ့ကြောင်းတကာဖြစ်သွားတာတိုက်တိုက်ဆိုင်ဆိုင်ပဲပြေးတိုက်ဒီနေ့ကြမှာပဲအဲ့ဒီမိစ္ဆာဒိဋ္ဌိပုံနာကြီးကဒီကောင်လာသာရမှန်မှန်လာထုတ်နေတယ်ဒီကောင်ညပဲများဒီကောင်ရွာတယ်များအဲ့ဒီငါကြံငဲမှာစောက်ရလားဒီကောင်တော့အမိဖောင်းအောင်ပဲဆိုပြီးတော့အဲ့ဒီမိစ္ဆာဒိဋ္ဌိပုံနာကြီးကလည်းကစင်းရုပ်တိုက်နောက်ကသူ့တစ်ဘက်၄ငါ၆ဟောင်းနဲ့ကြံတော်ကြီးတွေကထွက်လာဓမ္မနာကြီးသုံးပါးနဲ့ကစင်းရုပ်သွားဆောင်တော်ပြေးတိုက်ဆုံးတဲ့အခါကျတော့ယဟန္တာကြီးတွေကဗုဒ္ဓဘာသာဆိုလို့ရှိရင်တော့ယဟန္တာကြီးယဟန္တာကတွေ့ရင်အရေးဆောင်ပြင်းပြီးတော့လမ်းပေးဆင်းမယ်ဆင်းမှုကစင်းအုပ်ဆောင်ရတယ်ဒါရဟန္တာကြီးတွေအောက်ဆင်းပြီးတော့ကြံကြောင်းဌာနနဲ့မြင်တော့မေးတယ်ကိုရိုးတို့ခဏနေသားမအောင်ကိုရိုးတို့လက်ထဲကကြံကြောင်းတွေဘယ်ကရတယ်လဲဒီတခင်းလုံးဟောဒီတစ်ခွက်လုံးဟာဧက100ကျော်လောက်ဟာတပည့်တော်အပိုင်ကြီးပဲကိုရိုးတို့ဒီထဲကထွက်လာတာတပည့်တော်ကြံကိုရိုးတို့ထိုးလာတာခိုးလာတာဟာဒကာကြီးအခိုးပါဘူးအခိုးပဲရရကြံငင်းဆောက်တဲ့ကလေးလှူလိုက်တယ်။အဝါဒီကောင်ကဖြက်လို့ဖြစ်စင်းတယ်။ခန်ကြီးရေညကအဲ့ဒီမှာကျင်းရတယ်တို့တို့မျက်စိလည်လာပြီးတော့ရာဇဂျိုသွားတယ်လမ်းမသိလို့မျက်စိလည်းကောင်းလေးနဲ့တွေ့
အဲ့ဒီတို့ညအဲ့ဒီမှာကျင်ကိုတို့ဘယ်လိုကျင်းနေလဲအဲ့ဒီခလေးအိတ်တာမြေကြီးပေါ်ဒီတိုင်းကောင်းကိုတို့တော့သုံးမှာဘယ်လိုအိတ်တာအားတကကြီးအဲ့ဒါပြောမယ်ခလေးဗျာတော်လိုက်တာတရားကောင်းလိုက်တာကြာနေနေဆင်းပြီးတော့တကကြီးအဲ့ဒါကြာနေခောက်ပြီးတော့ဝမ်းမြောက်ဝမ်းသာများဖြစ်မလားလို့အောင်းပေးတယ်ဘယ်မဲ့လဲဘာသာကြားမိစ္ဆာဒိဋ္ဌိဆိုတော့ဟာဝမ်းမြောက်ဝမ်းသာမဖြစ်တဲ့ပြင်
အဲ့ဒါတပိတော့ကြံခင်းပါဖေရတပိတော့ကြံခင်းရှင်ကြီးပါဖေရတပိတော့ကုသိုလ်တပိတော့ကုသိုလ်ဖေရသူကဝေယဝိဆာကုသိုလ်ဖေရခွေရောက်လို့ဒီကလေးကပြောမယ်ပေါ့ကြံခင်းမို့ပျက်စီးသွားတဲ့ကြံမေမို့ပတ်ဆံရှင်းပါဆိုဟဲ့မရှင်းဘူးငါအလှပါမယ်ကွာမင်းကဝေယဝိဆာကုသိုလ်ယူဒီလိုဖြစ်ရမှာဗုဒ္ဓဘာသာမဟုတ်တော့ဘေးတိုင်မချီညိုဘူးတရားမရှိဘူးကြံခင်းကိုစောက်ပါဆိုဒီဖုံးကြီးတွေကိုဒီကြံနေတဲ့ကငါကြံခင်းဖြတ်လို့ပြည့်စည်နေပေးကိုတော်တို့လက်ထဲကကြံချောင်းဆိုပြီးတော့အဲ့ဒါဘုရားတဲ့ယဟန္တာကြီးသုံးပါးလက်ထဲကကြံချောင်းတွေသုံးချောင်းလုံးပြန်လှုပ်ပြန်လှုပ်တော့အဲ့ဒီမှာမလှုပ်သလဲကြံချောင်းတစ်ချောင်းကင်ပြီးတော့ခြေအနေဥဆောင်ပြီးတော့ဒီလောက်တောင်မှငါကြံခင်းကိုဖြည့်စည်တဲ့ကောင်သိကြရောဘောကကောင်းကောင်းတော့ဆုံးမရသေးတာဘောဒင်းခုတ်လာတဲ့ကြံနဲ့ဒင်းပြန်ကြိုက်အောင်မယ်ဆိုပြီးတော့အဲ့ဒါကြံချောင်းကြီးကင်ပြီးတော့သွားကလေးကလည်းမသိဘူးရှေ့မှာသူကုန်းယုံပြီးတော့သိနေတာသူ့ပစ္စည်းတွေသူ့ကိုယ်လုံးမှာကောက်ရိုးလေးတွေပါလေးတွေသိနေတော့ကြံမင်းလေးဖြုတ်လို့ဒါလုံးနေနောက်ကနေပြီးတော့ဘာမပြောညာမပြောနဲ့မင်းလားกว่าငါကြံခင်းဖြည့်စည်းတဲ့កောင်ဆိုပြီးတော့ပြောလဲပြောရိုက်လိုက်ရဟိုအတန်ကြတော့ထားကြည့်တာခေါင်းတစ်ခါနဲ့ဆော်မိတာပဲသားကြီးအဲ့ဒီနာမတွေပွဲချင်းပြီးသေသွားရောကြည့်သားကြောင်းတယ်ကကြံချောင်းအလှရှင်လေး16 19လောက်ပဲရှိသေးတယ်လူပြောပေါက်လေးသေရောတစ်ခါလဲအဲ့ဒီအော်တော့အော်နိုင်ဘူးအဲ့ဒါသေလဲသေသွားဟာဆရာလက်လွန်သွားပြီတထေးဘယ်လိုလုပ်ကြလဲဟဲ့ဘာမှလုပ်မနေနဲ့ကွာတော့သုံးမိပါလေသွားခေါ်ကွာရှုပ်လုံလုံးသွားခေါ်တော့ဘုမသိတာကိုကြံခင်းနေဖြစ်တဲ့ကိစ္စတော့ဒီနားနေမိချုပ်ပြောသွားအသိပေးလိုက်သွားခေါ်တော့မတတ်နိုင်ဘူးငါလက်လွန်သွားတာဘယ်လိုမှလုပ်မရမကျေနပ်ရင်ယောချေးပေးမယ်ဘလောက်တောင်းမလဲပြောတောင်းယောလိုက်ရင်ကျေနပ်တာပဲပြီးတာပဲဘုရားတို့ဒီနေ့ခင်လည်းရှိတယ်မို့လားဆိုင်ကလေးဘာတွေတိုက်တယ်ကားတိုက်တယ်ဆိုရင်အာကဲဘယ်လောက်ကျော်ဆိုကျော်လိုက်ရင်ပြီးသွားအမှုဘုအမှုပိတ်တယ်ဆိုတာမရှိဘူးလားဒါတွေရောအဲအဲ့ဒါပြောတယ်ပြင်ကျော်ကျော်မယ်ကွာဘယ်လောက်တောင်းတောင်းကြလောက်တောင်းပြီးသွားခေါ်သွားအကြောင်းကြားဆိုတော့အဲ့ဒါသွားပြောတော့ဘုရားသားရဲ့အဲ့ဒီမှာတခါတည်းအမေရောအဖေရောဟာညီတွေရောညီမတွေရောအကုန်လုံးထွက်လာပြီးတော့အမလေးပြမပြရလေမလေးမောင်လေးရဘာရဲ့ညာငါသားလေးရဲ့ကြော့ကြော့ကိုညာဆိုဟဲ့ကိုမနေနဲ့မမြလုံးကြားတယ်မိဆိုအဲ့ဒါဘယေသတိဘာလို့လဲအဲ့ဒီကလေးအလောင်းအဲ့ဒီနားကရှိတဲ့တစ်တေဝါးတွေရှာဖွေပြီးတော့အလောင်းတင်မိရှုမလို့လုံနေတော့ရှင်သေးတယ်ကောင်းငင်ရန်ကနေပြီးတော့အလွန်ရှုဝေးတော့နတ်ရှင်မြန်ကြီးကိုရှင်းပြီးတော့နတ်စီနတ်ဆောင်နေတဲ့ဒုရိယာလန်နေတဲ့ရိတ်နဲ့ကောင်းငင်ကနေပြီးတော့နတ်ရထားကြီးဆင်းလာတာမြင်တော့အလိုဒီမှာသူများနာရေးအိဆာပေါ်လို့ငိုနေရနေတာဘေးကတီးတာမဟုတ်တန်နေတဲ့ဘသူများပါလိတ်လို့ဆိုပြီးတော့ပရမတော်ဒီမှာကလေးအလောင်းပြာကြဖို့လို့မဲနေကြတာကောင်းငင်ကနေပြီးတော့ဒုရိယာသန်နေနဲ့အလွန်ဖြူဝေးတော့ဆင်မြန်ယရနာကြီးရှိပြီးတော့ဆင်းလာတဲ့အလွန်လှပတဲ့နတ်သားတော်ဘာတွေ့တော့ဟဲ့အကြောင်းရှိလိမ့်မယ်တို့မိရှုတဲ့နေရာဒီနတ်သားလာတာဘာလဲကောနုဒိဗေနာယာနေနာသဗ္ဗသေတေနာဟဋ္ဌိနာဒုရိယတာလိတာနေကောသောအန္တလိခေမဟိယတိအန္တလိခေအကောင်းငင်မြင်၌ဒုရိယတာလိတာနေကောသောနတ်စီနတ်ဆောင်တို့နှင့်ဒီမဟုတ်သောအတန်ရှိလျက်တဘာသေးရင်နာတကူလုံးဖွေးဝေးပြုသောဟဋ္ဌိနာအဋ္ဌိနာနတ်တေသာလင်စေဝေးရှိတဲ့ဆေမြန်ယရနာတိဟုသောဒေဝိနာယာနေနာနတ်တို့ဤခြင်းမြံယရဏတော်ကြီးဖြင့်မဟိယတိပူဇယတိပူဇော၍နေသောသူသည်ကကောနုဘယ်သူဖြစ်ပါသလဲလို့ပုံစေတိလို့ရဖြင့်ကောင်းစွာမဆွေမေးမြန်းတော်မူလိုက်ပါပေသည်
Kanu devina yanina tava de dina hatina. Neohi, neohi. Tuzane, tuzane. Meda de dagajiga. Kaungengo. Maavira, mede. Deveda nudi kandava adhuta kaburinda rogo. Azanandam bhausama katanzane mudamayam. ကောင်းငင်မှာနတ်ရှင်များယရနာချင်းရှိပြီးတော့ဒုရိယသန်နေနဲ့ဆဲလာတာကဘသူလဲဒေဝတာနုတိကန္တဘောကန္တဘနတ်လာဒုမုဒေဝတာနတ်တဘာဘာလာအဒုသက်ကောပုရိန္ဒရောဓမ္မမုလို့ရှင်နေပဲစတုမဟာရတာဝရိနာနတ်တော်နယောအားကိုအစိုးရတဲ့တရားမင်းလို့ဒေမသူလဲ เตเบนันทะภิเตสุราปโยวาโลเมโรมาเอริกาวเกยังกะณีภิโรนาตะกะนัมมิเทวะนักกันตะโบนัมมิเทวะนักกันตะโบนัมมิตะโกปุเรนตะโรนัมมิเทวะนักกันตะโบนัมมิตะโกปุเรนตะโรตุธัมมานามะยิเทวะเตตังอัญญะตะโรอะหัง Nami Dewa Nagandabo Kandava Nalem Hova Nami Dako Budhindaro Nado Neyuago Asoya De Dajami Lema Hovabu Tu Dhamma Nama Yedewa Ngaha Tu Dhamma Nadapshite Panadare Le ตุธรรมนัตถาสุรามัฏฐาปิยไตตะจามินีนี่เดตาวรินันนัตปิมันตุธรรมนัตถะเป็นปวยสรว่าชื่อนัตติสีเววะไถในเนียเอาเอ้อตุธรรมะตะเป็นโลขอเลยตะจามินีเนี่ยแต่กว่านัตติสีเววะไถในเนียเอ้อตุธรรมนัตถะเป็นโลขอเลยไอ้นี่ตุธรรมะตะเป็นมาตาวินอยู่ส่องๆยะเลยตุธรรมนัตถา เออตุธรรมนัตถาสุราเป็นกุตุก้าวหมู่จังตุธรรมนัตถาภิยาบาดะเลเออตุธรรมนัตถากะเปยไตตุลุเตกุตุก้าวหมู่ตุลุเตกุตุก้าวหมู่ก็องค์สาการะตีนากานะวัฏฐากาเรสะยอเตติเตนาอัญญะตระนตัตตวะตุธรรมอุปปิสสติปออุลุอะปองโน ဥစ္စာကာရံအေစုအကာရံကြံရိုးတို့ဖြင့်ဆောင်ထားတဲ့အကြောင်းကိုလကောင်းဒိနာကာရံစာမြေမိုးထားသောအကြောင်းကိုလကောင်းဝိဒါကာရံစာအဝိစုတ်တွေကိုမိုးကာထားသောအကြောင်းကိုလကောင်းဒိနာသုံးမျိုးကုန်သောအကြောင်းတို့တွင်အိညာတရံတစ်မျိုးမျိုးသောအကြောင်းကိုရောအကျင့်သူသည်တတိဆောက်လို့လူရန်ရာ၏ သောသောเจ้าတကားသည်ဒုဒ္ဓမသုဒ္ဓမနာသာဖြစ်သောဥပမေသတိဖြစ်ရလေ၏ကဲ့ရောက်ရလေ၏ဣတိဤသောအဘာတိကောင်းစွာမသွေဖြစ်ကြတော်မူလိုက်ပါပေတည်း။ဒုဒ္ဓမနာသာဆိုတာတရားကုသိုလ်ကောင်းမှုကြောင့်ဖြစ်ရတာမဟုတ်ဘူးတဲ့။ ပြည့်စည်တံဖို့မရှိပေမဲ့လို့တရားတရားတံဖို့နဲ့ကြံရိုးတို့ဖြင့်စောက်ထားတဲ့အကြောင်းကို၎င်းအစုကာရံဥစ္စာကာရံဝဋ္ဌကာရံစတိဏကာရံစမြတ်မိုးထားတဲ့အကြောင်းကို၎င်းအဝေဇုတ်ဒီကာယံပြီးတော့မိုးထားတဲ့အကြောင်းကို၎င်းအဲ့ဒီသုံးမျိုးသောအကြောင်းတို့တွင် အိညာတရံတမျိုးမျိုးသောအကြောင်းကိုရောအကျင့်သူသည်တတိဆောက်လို့လူတန်းရာဤတောထောသူသည်သူဓမ္မဥပပစ္စတိသူဓမ္မနာဖြစ်တယ်ကိုက်သွားပြီနတ်ပြည်ပြန်တဲ့သွားအဲ့တော့ဟာဒီနန္ဒဟာထူးဆန်းတယ်လာရှင်းပြောသွားတာမြင်မိုးတဲ့အကြောင်းနဲ့ကြံကြောင်းနဲ့ဆောက်ထားတဲ့အကြောင်းနဲ့ အဝိဒေကာယံပြီးတော့ဆောက်ထားတဲ့အကြောင်းနဲ့ဟဲ့အဲ့ဒါဆိုငါတို့သားပဲအဲ့ဒါဆိုငါတို့သားပဲကြည်သားမဟုတ်ဘုမှာကြောင်းလေးတွေတိမ့်လက်စားတော့မပြီးသေးဘူးဟဲ့အဲ့ဒါဆိုငါတို့သားဖြစ်နိုင်တဲ့သူဓမ္မနာသားဟဲ့ငိုမနေနဲ့ငိုမနေနဲ့
ဝလေးဝမ်းသာတရားကောင်းတယ်ကဲမြန်မြန်မီးရှို့ကြတော့အလောင်းကောင်းကြီးမြန်မြန်မီးရှို့ပြီးတော့ဘေးသတ်တဲ့မိဘတွေဆွေမျိုးကြီးကိုမောင်နှမတွေဖယ်သွားတယ်လေဘုရားမြတ်စွာတရင်သုံးတော်ဟိုတဲ့ဝေလုံဝန်ကျောင်းတော်သွားပြီးတော့ညဓမ္မသဘင်မှာမြတ်စွာဘုရားကိုလျှောက်တဲ့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားပြီးတော့ရဲ့သားလေးဟာတစ်သေးကြံကြောင်းနဲ့ရိုက်လို့ခေါင်းချိတ်လို့သေသွားပါတယ်ဗျာသူမသေးခင်မှာအဲ့ဒီမှာကျောင်းလေးသုံးယောက်ဆောက်တဲ့ယာယီကျောင်းလေးဖြတ်လက်စတစ်သေးကသူ့ကျန်ကြီးဖြစ်စီတယ်ဆိုပြီးတော့အဲ့ဒါသားကိုသောမှာတက်လက်လွန်လို့သေပါတယ်ဖေရတပည့်တော်တို့အလောင်းကောင်းမင်းရှုံနေတဲ့အချိန်မှာကောင်းငင်ရန်ကနေပြီးတော့အလွန်ဖြူဖွေးသောနတ်ရှင်များယရနာကြီးရှိလို့ဒုတိယရာနေတဲ့နတ်သားတစ်ပါးဆင်းလာပါတယ်ဖေရအဲ့ဒီနတ်သားကိုမေးတဲ့အခါမှာအဲ့ဒီနတ်သားပြောသွားပုံကကြံရိုးတို့ဖြင့်စောင့်ထားတဲ့အကြောင်းကို၎င်းမြေမိုးထားသောအကြောင်းကို၎င်းအဝဲဆုံးတဲ့ကာယမိုးထားသောအကြောင်းကို၎င်းဒိဏအိညာတရံသောမျိုးသောကြောင်းထဲမှာတချောင်းချောင်းကိုရော့အကျဉ်တို့တည်းတည်းဆောက်လို့လူရယာကြီးသောထောသူသည်သူဓမ္မဒေဝဗုဒ္ဓံသူဓမ္မနတ်ဖြစ်တယ်လို့ပြောသွားပါတယ်ဘုရားအဲ့ဒါတပည့်တော်တို့သားပါလားဘုရားဒီတော့မှာဘုရားမြတ်စွာဘုရားဘိသတ္တေနိဗ္ဗာန်ဆက်ဖို့ဘိညာဉ်မင်းကြည်တော်မူတဲ့အခါမှာဟောသူဓမ္မနတ်သမင်းမှာဒီနာသတ်တွေ့ဒီတော့မှာဘုရားကဂိုင်းတရားကြီးတို့ဓမ္မကြီးတို့ဘာမှမပူကြနဲ့တဲ့တော့ရဲ့သားဟာဟုတ်တယ်သူတော်မှာနတ်သားဖြစ်နေတယ်အမလေးဒီယာယီကျောင်းလေးဘာမှတန်ဖို့မရှိတဲ့ယာယီကျောင်းလေးဆောက်လို့လူသားနာတော်မှာသူတော်မှာနတ်သဘင်မှာသူတော်မှာနတ်သားဖြစ်ရရင်တပည့်တော်တို့သားအတွက်ယောကြီးရတဲ့မွေနဲ့အဲ့ဒီသားဆောက်သွားတဲ့ကျောင်းနေရာမှာတပည့်တော်တို့ကျောင်းဆောက်ပဲဖေဟာအဲ့ဒီကြောင်းရည်သေးချပွဲများစွာဘုရားကိုရိုတိုင်းကြောက်ရောက်ရှင်းရောက်တော်မူပါဘုရားဘုရားတခါနဲ့ပြင်တယ်ပြန်သွားပြီးတော့ပရိသတ်ရဲ့အဲ့ဒီသူသားလေးဆောက်သွားတယ်ကြံကြောင်းနေရမှာကြောင်းတဲ့ကြောင်းဆောက်မိပါလေကြောင်းတယ်ပဲကသူဓမ္မကြောင်းတယ်ဘာကြောင်းတယ်လဲသူဓမ္မကြောင်းပါဘုရားအဲ့ဒီသူဓမ္မကြောင်းဆောက်လို့ပြီးတော့ဘုရားများစွာနဲ့တန်ခါးတွေပြင်လို့အဲ့ဒီကြောင်းရည်သေးချပါတယ်ကြောင်းလို့ပူဇော်ပွဲလုပ်ပါတယ်ပြီးတဲ့အခါမှာဘုရားမြတ်စွာကဝေလုံဝင်ရွှေကျောင်းတော်ကိုပြန်ကြွလာပြီးတော့ညဓမ္မသဘင်တရားဝဲမှာသူဓမ္မနတ်သားရဲ့အကြောင်းအရာကိုပြန်ပြီးတော့ဘုရားမြတ်စွာအစအဆုံးပြန်ပြီးတော့ဟောပါတယ်။ဒါကြောင့်ဝေလုံဝင်ကျောင်းတော်မှာဘုရားမြတ်စွာခေါ်တော်မူခဲ့သောသူဓမ္မဒေဝပုဒ္ဒနတ်သားရဲ့အကြောင်းအရာကိုဒီနေ့ညဘုန်းကြီးတို့တရားကောင်းစဉ်လေးပေးတာတာဘရင်တိုင်လှလှပပပညာရာအောင်တဲ့ဘတရားပါလေပစ္စည်းနဲ့ပဲပဲလို့တရားတရားရှိတဲ့တရားတရားဒီဟူသောပန်းပြင်းသောတတ်ပညာကိုတတ်ထားတဲ့ပုဂ္ဂိုလ်ဟာနဲနဲလေးနဲ့လေးသူ့ဘဝလှအောင်ပြင်သွားလားမပြင်သွားဘူးလားမပြင်ပါဘူး။အဲကြောင့်တပည့်တော်တွေကဆင်းရဲတယ်။ဘုရားမပြောနဲ့အာမငယ်နဲ့ဘေးသားရေတရားတရားရှိဖို့ရည်ကြီးတယ်။ဘာရှိဖို့ရည်ကြီးလဲ။ဒါကြောင့်အာလောကဘလူများစွာဘုရားကိုမေးတဲ့မေးခွန်းအလဝကဗိမာမှာမြတ်စွာဘုရားအလဝကလည်းဘလူမင်းကြီးကိုအောင်းတော်မူတော့အလဝကဘလူမင်းကြီးကမေကုန်းပု္ပ္ပာပြတနာ၄ခုဘုရားမြတ်စွာကိုမေးတယ်ဘုံတော်ကြီးတော်မူသောမြတ်စွာဘုရားသန္တရာတိဟုသောဝဲဩကရေရင်ကြီးကိုကူးတဲ့အခါမှာဘာနဲ့ကူးရပါမလဲဘုရားနိဗ္ဗာန်တိဟုသောဟောမာပဲကံကိုတပည့်တော်တို့သွားခြင်းနဲ့ပုဂ္ဂိုလ်ဒီသန္တရာဝဲဩကဘာနဲ့ကူးရပါမလို့ဘုရားဆိုတော့ဘုရားမြတ်စွာကတတ္ထာယတရတိဩကတက္ကတော်ဘလူမင်းတရာတရားနဲ့ကူပါတဲ့။ဘာနဲ့ကူပါ။ဒါနဲ့ကူပါပါဗျာ။ဒါကြောင့်ဒါနလုပ်လဲပဲတရာတိဟုသောတတ်ပညာဖြင့်ရဲရဲဝုံဝုံလုံနိုင်ကြပါစေ။သီလဆောက်တည်လဲပဲတရာတိဟုသောတတ်ပညာဖြင့်ပန်းပြင်းသောတတ်ပညာဖြင့်လှလှပပရဲရဲဝုံဝုံပြင်နိုင်ကြပါစေ။အသက်ကိုလည်းပဲအသက်မထွက်ခင်ပါ။တရာတိဟုသောတတ်ပညာဖြင့်မိမိအသက်ကိုလှပသွားအောင်ဘာဝနာကောင်းမှုတို့ဖြင့်လှလှပပဆယ်နိုင်ကြပါစေဆိုတဲ့ဒီရည်ရွယ်ချက်ဒီစေတနာဒီမေတ္တာဖြင့်ဒီကနေ့ညဟောကြားတော်မူအပ်တဲ့လှလှပပပညာရအောင်လို့အမိပေးထားတဲ့တရားကိုဓမ္မလင်္ကာလေးတွေဆိုပြီးတော့တရားဝင်သိလိုက်ကြစို့လိုက်ဆိုပါလူဘဝမှာမြတ်တရားလွန်
သွားရေးကြည့်တာသွားရေးကြည့်တာလူဘဝမှာလူဘဝမှာမြတ်တရားမြတ်တရားလွန်သွားရေးကြည့်တာလွန်သွားရေးကြည့်တာစိဝါခန္ဓာစိဝါခန္ဓာအတ္တမှာလာတာတရာကြောင့်ပါစိဝါခန္ဓာအတ္တမှာလာတာတရာကြောင့်ပါစိဝါလာခြင်းတရာပင်နေစဉ်ပြင်ကြပါစိဝါလာခြင်းတရာပင်နေစဉ်ပြင်ကြပါတရားပင်နေစဉ်ပြင်ကြပါခန္ဓာလာခြင်းတရားပင်နေစဉ်ပြင်ကြပါအတ္တလာခြင်းတရားပင်နေစဉ်ပြင်ကြပါအတ္တလာခြင်းတရားပင်နာဟိသဗာတိတောဒေနာသဘေသုခယံတုဇနာအိဋ္ဌသမင်ကိနောဗုဒ္ဓေနာအရဟံတဆုတယံဘူကိုင်းတုနိုင်မမြင်ဂေါရမဘုရားရှင်သည်အာဟိသဗာတိတောထံတိုင်းဘယပြပြတသာထိကံရွတ်ဆို၍ဟောကြားအပ်သောအယံတောသုဓမ္မဒေဝဗုဒ္ဓသုတ္တလို့ခေါ်ဆိုအပ်တဲ့လာလာဘဘပညာရအောင်လို့အမိပိဓာတဲ့ဓမ္မကထာဒေသနာတော်မြတ်ကိုမိမယံငါသည်ဒေတိတော်ဒုတကဒကမတွေတိစေမစေကျင့်ကြံနိုင်ကြပါစေဤအနေဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေ၏တေနထို့သို့စီဘူးတဝဒါနဓမ္မတဝနာဘာဝနာမယပုံညကရိယာကုသိုလ်ထူးကြောင်းသဗ္ဗေကျွေးမဲ့အုပ်သုံးလုံးစုံကုန်သောဇဏတရားနာရောက်လာပေါင်းများစွာတို့သည်ဣဒ္ဓသမင်ကြီးသောမိမိတို့အတိအသည့်အလိုရှိအတောင်းတာအပ်သောဣဒ္ဓမင်္ဂလာကျက်သည်ဖြာဖြာတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယတုယနေ့ကစာနိဗ္ဗာန်ရောက်ကြသည့်ဘဝတိုင်အောင်စိတ်ရွှင်လန်း၍ကြံ့ကြံ့မာမာချမ်းချမ်းသာသာရှိတော်မူနိုင်ကြပါစေကုန်သတည်း